အားလုံးပဲမင်္ဂလာပါ DUMC အတင်းတော်ကညီကောင်မောင်နှမတွေအားလုံးကိုအထူးပဲနှုတ်ဆက်ပါတယ် online ကနေလဲနှုတ်ကပတ်တော်ခံယူနေကြတဲ့ညီကောင်မောင်နှမဒီအတင်းတော်အစီအစဉ်ကိုပါဝင်ကြတဲ့ယုံကြည်သူညီကောင်မောင်နှမအားလုံးကိုအထူးပဲနှုတ်ဆက်ပါတယ်မင်္ဂလာပါအားလုံးပဲဖျားရဲ့ကောင်းချီးမင်္ဂလာတင်တို့အားလုံးပေါ်မှာတက်ရောက်ပါစေဘယ်ယောက်ကယုံကြည်လဲเนาะဒီနေ့နှုတ်ကပတ်တော်ကောင်းချီးရမယ်လို့ဖျားဒီနေ့အားလုံးကိုစကားပြောမယ်လို့ဘယ်ယောက်ကယုံကြည်လဲเนาะကျွန်တော်အတူတူကခဏလောက်ကိုတော့ဒီနေ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်စကားပြောပါကျွန်တော်လိုအပ်နေတဲ့ prophet ပြုချက်တင်စကားကိုတော့ပေးပါဆိုပြီးကျွန်တော်အတူတူကဒီချိန်တိုင်းမှာခဏလောက်ဆက်ခဲ့ရအောင် hallelujah အဖတ်ပြရှင်ကိုတော့နှုတ်ကပတ်တော်ခံယူကြမယ့်ညီကိုမောင်တို့မှာအားလုံးအတွက်ကျွန်တော်ဆုတောင်းပါတယ်နှုတ်ကပတ်တော်ခံယူကြမယ့်ညီကိုမောင်တို့မှာအသီးသီးရဲ့ဝိညာဉ်နာနဲ့ဝိညာဉ်မျက်စိကိုတော့ဖွင့်ပေးပါလမ်းဆန်းခြင်းပေးပါနှုတ်ကပတ်တော်ကြားတဲ့အခါနားနဲ့သာကြားရုံပဲနဲ့ဝိညာဉ်ထဲမှာနားလေသဘောပေါက်ပြီးဒီအရာဟာတို့ဘဝအတွက် prophecy ဖြစ်ုံများမကတို့ဘဝရဲ့ရှောက်လန်းရာအသက်ရှင်ခြင်းလမ်းကြီးတစ်ခုဖြစ်လာစေပါဒီနေ့နှုတ်ကပတ်တော်အားဖြင့်ဖွင့်ပြပါဖြင့်အကြောင်းဆူတောင်းနေဝိညာဉ်နာနဲ့ဝိညာဉ်မျက်စိကိုဖွင့်ပါဉာဏ်မျက်စိကိုတို့လင်းစေပါအဖဖျားရှင်တို့အထဲ၌ရှိတဲ့ဒီနေ့ကိုရောရဲ့တကိုးတော်ဘလောက်ထိကြီးမားကြောင်းကိုရောတို့နဲ့အတူတူဘလောက်ထိအလုံးလုံးနေကြောင်းကိုရောရဲ့အကြံစီစီတို့တတဘောမှာဘလောက်ထိကြီးမားကြောင်းကိုရောဒီနေ့မှာဖွင့်ပြတော်မူပါနှုတ်ကပတ်တော်ဝေငါမဲ့နှုတ်ရှာပါဇက်ဖြစ်တဲ့ကျွန်တော်ရဲ့နှုတ်ကိုလည်းကိုရောဗိတ်သိက်တော်မူပါကျွန်တော်ပြောစီလိုတဲ့အသွေးသားကဖော်ပြတဲ့စကားတွေမဟုတ်ပဲနဲ့ခမဲတော်ဖျားဝိညာဉ်တော်အားဖြင့်ကျွန်တော်တို့ဖော်ပြမဲ့စကားများတာကျွန်တော်နှုတ်ကနေစီးထွက်လာဖို့အတွက်ကျွန်တော်ဆက်ကပ်ပါတယ်။တန်ရှင်သောဝိညာဉ်တော်ဥဖြစ်စေဆရာသည်ဒီအချိန်နာရီကိုလမ်းပြပြီးတော့ဒီအချိန်နာရီမှာဝိညာဉ်တော်ဖျားတာလဲဒီအချိန်ကိုအလုတ်လုတ်ဖို့အတွက်စကားပြောဖို့အတွက်ကျွန်တော်တို့အခွင့်ပေးကြပါတယ်။တန်ရှင်သောဝိညာဉ်တော်ကိုဖိတ်ခေါ်လဲဝိညာဉ်တော်ဖျားကိုကြိုဆိုပါတယ်။ယေရှုခရစ်တော်ဖျားနာမတော်မျက်၌ကျွန်တော်ဆုတောင်းဆက်ကပ်လျက်အနံပါလေအဖဖျားရှင်။အာမင်။အာမင်။ကျွန်တော်နော်တချို့လည်းအင်ဂျီတင်နာတယ်ဆိုတော့နော်ဘာလို့တင်နာလဲလို့တချို့တွေလည်းတမျိုးထင်နေမှာဆိုလို့ပါ။ကျွန်တော်ဟာဝင်းလည်းဝတ်တာမဟုတ်ဘူးဘာဖြစ်လို့ဒီတိုင်းတင်ထားတာလဲเนาะအဲ့လိုချွတ်ထားရဲဆိုလဲတမျိုးအခုဥစားစကလေးကအင်ဂျီကိုအပေါ်တင်ထားရဲဆိုတော့တမျိုးထင်ပါဆိုလို့ကျွန်တော်ဒီနေ့ပါဝတ်လုံနဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်ဝင်ငှချင်လို့เนาะကျွန်တော်ဒါကိုဝတ်လုံဆိုတော့နည်းနည်းပြစရာရှိအောင်เนาะဒါကြောင့်ကျွန်တော်နည်းနည်းကြိုင်နာချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာအရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်ခြင်းဝတ်လုံအကြောင်းကိုဝင်ငှမှာဖြစ်ပါတယ်အင်္ဂလိပ်လိုဆိုရင်တော့ mantle လို့ခေါ်ပါတယ်เนาะဒီ mantle ဝတ်လုံအကြောင်းကျွန်တော်ဝင်ငှချင်တယ်ဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး1ကိုအားလုံးကိုသွားစေချင်ပါတယ်ဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး1အခန်းငယ်8ကနေပြီးတော့14အထိအတူတူဖတ်ရအောင်အေလိယသည်မိမိဝတ်လုံကိုယူ၍လိတ်ပြီးမှရေကိုရိုက်သဖြင့်ရေသည်တစ်ဖက်တစ်ချက်ကွဲ၍ထိုသူနှစ်ယောက်တို့သည်မြေပေါ်မှရှောက်သွားကြ၏မြေတစ်ဖက်သို့ရောက်သောအခါအေလိယသင်နှင့်ငါမကွာမီငါ၌တစုံတစ်ခုသောစုကိုတောင်းလောဟုအေလိရှေအားဆိုလင်အေလိရှေကကိုယ်တော်ဝိညာဉ်နှစသောအဖို့ကိုအကျွန်ုပ်အပေါ်မှာရှိပါစေတော်ဟုတောင်းတော်အေလိယကသင်သည်ရခဲသောစုကိုတောင်း၏သင်နှင့်ငါကွာသည်ကိုမြင်လင်ရပြီသို့မဟုတ်မရဟုပြောဆို၏ထိုသို့နှုတ်ဆက်လျက်သွားကြစဉ်တွင်မိယထားနှင့်မိမြင့်တို့သည်ပေါ်လာ၍ထိုသူနှစ်ယောက်တို့ကိုခွဲခွာသဖြင့်အေလိယသည်လေပွေအားဖြင့်ကောင်းငင်သို့တက်လေ၏အေလိရှေသည်ကြည့်မြင်လေငါအဖဣတရီလာယထာဣတရီလာမြင်းမာတကားဟုဟစ်တော်လဲနောက်တစ်ဖန်အေလိယကိုမမြင်ရမိမိဝတ်လုံအဝတ်ကိုကန်၍နှစ်ပိုင်းစုပ်လေ၏အောက်တို့ကြတော့အေလိယဝတ်လုံကိုကောက်၍ပြန်လေ၏ယော်ဒန်မြစ်နားမှာရက်၍ရေကိုဝတ်လုံနှင့်ရိုက်လျက်အေလိယကိုးကွယ်သောဖျားသခင်ထာဝရဖျားသည်အဘယ်မှာရှိတော်မူသနည်းဟု၍တဖန်ရိုက်တော်အခါရေဒီတစ်ဖက်တစ်ချက်ကွဲသဖြင့်အေလိရှေဒီကူးသွား၏နော်ဒီမှာဘာကိုတွေ့ရလဲဆိုရင်နော်အငယ်15လေးမှာကျွန်တော်ဖတ်လိုက်မယ်ရေဒီခေါမျိုးမှာကြီးစုသောပရောဖက်အမျိုးသားတို့သည်အေလိရှေကိုမြင်လင်အေလိယဤဝိညာဉ်သည်အေလိရှေအပေါ်မှာကျင်းဝတ်သည်ဟုဆိုလျက်ခကြီးဦးကြိုပြုတ်အံ့သောငါသွား၍သူရှိ၌မြေပေါ်မှာပြတ်ဝတ်ကြ၏နော်ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်အေလိရှေရဲ့အပေါ်မှာအေလိယရဲ့ဝိညာဉ်ကျင်းွက်သွားတယ်ဆိုတော့ဇလန်းလေးဖြစ်ပါတယ်။ဟောဒီအကြောင်းအရာလေးကိုကျွန်တော်ခဏဒီမှာဝတ်လုံနဲ့ပတ်သက်ပြီးတော့ကျွန်တော်ဝေငှပါမယ်။ဟောဒါလေးကိုကျွန်တော်ပြောပြချင်တယ်။ဒါပါလဲဆိုလို့ရှိရင်အေလိယကတရက်မှာဂိလဂါလာမြို့မှာသွားတယ်။အဲ့သွားတဲ့ခါမှာအေလိရှေကိုသူခေါ်သွားတယ်။အေလိရှေကအေလိယရဲ့ဝိညာဉ်သားတစ်ယောက်ဖြစ်တယ်။အေလိယကသူပရောဖက်ပြုတဲ့ကာလသူနမိတ်လက္ခဏာလုပ်တဲ့ကာလသူအမှုတော်ဆောင်တဲ့ကာလမှာအေလိရှေကအေလိယရဲ့လက်ထောက်လိုက်လုပ်ခဲ့တဲ့တပည့်တစ်ယောက်ဖြစ်ပါတယ်။
ဓမ္မရာဇဝင်တတိယဆောင်အခန်းကြီးဘယ်လောက်မှလဲဆိုလို့ရှိရင်အခန်းကြီး19မှာအခန်းကြီး19အခန်းငယ်ဘယ်လောက်မှလဲဆိုတော့19:20-21မှာထိုအရက်မှာအေလိယသည်သွားပြီးလင်နွားငါးရှင်းနဲ့လေထွန်လျက်နောက်ဆုံးနွားရှင်း၌ကိုယ်တိုင်လိုက်သောရှဖက်သားအေလိရှဲကိုတွေ့၍အနား၌ရှောက်စဉ်တွင်မိမိဝတ်လုံကိုသူ့အပေါ်မှာတင်လေ၏တဲ့အေလိရှဲကတရက်မှာဘာလုပ်လဲဆိုလို့ရှိရင်အေလိရှဲကသူဟာလေသမားတစ်ယောက်ဖြစ်တယ်လေမှာအလုပ်လုပ်တဲ့နွားတွေနဲ့လေထွန်နေတဲ့သူတစ်ယောက်ဖြစ်ပါတယ်အဲ့ဒီလူတစ်ယောက်ကိုတရက်မှာအေလိယကတွေ့တဲ့အခါမှာဘာလုပ်တော့လဲဆိုလို့ရှိရင်သူ့ရဲ့သူဝစ်နေကြအဝစ်ရှိတယ်အဲ့ဒီအဝစ်ကိုသူဟာကင်ပြီးတော့နော်သူအဲ့ဒီအဝစ်ကိုသူကင်တယ်ကင်ပြီးတဲ့အခါမှာသူဘာလုပ်လိုက်လဲဆိုတော့အေလိရှဲအပေါ်မှာသူခြုံပေးလိုက်ခြုံပေးလိုက်တဲ့အခါမှာအေလိရှဲကရုတ်တရက်အေလိယရဲ့ဝစ်လုံလဲသူ့အပေါ်ကိုရောက်လဲရောက်လာရောဘာလုပ်တော့လဲဆိုလို့ရှိရင်အငယ်20မှာအေလိရှဲဒီနွားတို့ကိုပစ်ထား၍အေလိယနောက်သို့လိုက်လျက်ဒီမှာထူးဆန်းတယ်အေလိယကအေလိရှဲအပေါ်မှာသူ့ဝတ်လုံကိုတင်လဲတင်လိုက်ကောအေလိရှဲအပေါ်မှာဘသူ့ဝတ်လုံရောက်လာပြီလဲဆိုတော့အေလိယရဲ့ဝတ်လုံရောက်လာပြီအေလိယရဲ့ဝတ်လုံဒီဝတ်လုံကိုကျွန်တော်တို့တွေ့ခဲ့တယ်ခုနကဓမ္မရာဇဝင်စတုဒ္ဒါဆောင်အခန်းကြီး2ပါအေလိယကဒီဝတ်လုံနဲ့သူဘာလုပ်လိုက်လဲဆိုတော့ရေကိုရိုက်ထည့်လိုက်တာယော်ဒန်မြစ်နှစ်ချမ်းကွဲထွက်သွားတယ်နမိတ်လက္ခဏာဖြစ်တယ်ဒီဝတ်လုံကအရေးကြီးတယ်ယောရမ်မြေကြီးနှစ်ချမ်းကွဲရတဲ့အကြောင်းရင်းဒီဝက်လုံကြောင့်တည်တဲ့သူတွေပြန်ရှင်းတာနမိတ်လက္ခဏာတွေဖြစ်တာအနာယောဂါတွေငြိမ်းတာမုတ်တွေပွားသွားတာစီတွေမလျော့တော့တာအေလိယအပေါ်မှာရှိတဲ့ဖျားသခင်ရဲ့ဗိတ်သိမ့်ခြင်းကြောင့်ဝက်လုံလို့ပြောတဲ့အခါမြင်ရတဲ့ physical ဒီအင်ဂျီကိုပဲကျွန်တော်မမြင်စေချင်ပါဘူးဝက်လုံလို့ကျွန်တော်ပြောတိုင်းမှာအေလိယအပေါ်မှာရှိတဲ့ဗိတ်သိမ့်ခြင်းကိုပုံဆောင်နေခြင်းဖြစ်ပါတယ်အေလိယဟာသူရဲ့ဝက်လုံကိုအေလိရှဲအပေါ်မှာလဲထွန်နေတဲ့အေလိရှဲကိုတွေ့တဲ့အခါသူဘာလုပ်လိုက်လဲဆိုတော့အဲ့ဒီဝက်လုံတင်ပေးလိုက်။နဲ့အေလိရှဲကအဲ့ဒီဝက်လုံလဲထိလဲထိကောရုတ်တရက်သူဘာခံစားရလဲ။ဖခင်ရဲ့ဗိတ်သိမ့်ခြင်းသူစခံစားရတယ်။ဒီအရသာကိုသူတိသွားတယ်။ဒီဝက်လုံသူအပေါ်ရောက်လာတဲ့အရသာကိုသူကောင်းကောင်းသဘောပေါက်သွားတဲ့အတွက်သူဘာစလုပ်လဲဆိုတော့အငယ်20မှာအေလိရှဲဒီနွားတို့ကိုပစ်ထား၍အေလိယနောက်တော့lightly ya သူဘာလုပ်လိုက်ပြီလဲဆိုတော့နွားတွေကိုသူပြစ်ထားပလိုက်တယ်။သူလုံနေတဲ့အလုပ်တွေအားလုံးသူရက်ပြီးတော့အေလိယရဲ့နောက်ကိုသူလိုက်လာတယ်။လူနောက်ကိုလိုက်တာမဟုတ်ပါဘူး။တရက်အေလိယနဲ့သူကွဲမယ်ဆိုတာသူသိပါတယ်။သူလူနောက်ကိုလိုက်တာမဟုတ်ပါဘူး။အေလိယဘာပြောလဲ။မင်းနဲ့ငါကွဲတဲ့နေ့ကျရင်မင်းတောင်းတဲ့ဟာကိုမင်းရမယ်လို့ပြောတဲ့အခါမှာအေလိရှဲအေလိယနောက်ကိုလိုက်လာတာဘာလို့ကျင်လို့လဲဆိုတော့ဒါလို့ကျင်လို့ဖြစ်တယ်။ဒါလို့ကျင်လို့ဘာလို့ဆိုတော့တရက်မှာ तू လဲထွန်နေတဲ့အချိန်မှာ तू အပေါ်အဲ့ဒါလေးကိုတင်ပေးလိုက်တဲ့အချိန် तू အဲ့ဒါသဘောကျတယ်ဒီအရာ तू စာငတ်ဒီနေ့နှုတ်ကပတ်တော်နားထောင်နေတဲ့ညီကောင်မောင်နှမတွေရောဘယ်နှစ်ယောက်ကဗိတ်သိမ့်ချင်ဝတ်လုံကိုစာငတ်ကြလဲရှင်တော်ဝိညာဉ်တော်ရဲ့ဝတ်လုံဗိတ်သိမ့်ချင်ဝတ်လုံကိုဘယ်နှစ်ယောက်စာငတ်ကြလဲဒီအရာဟာယော်ဒန်မြစ်ကိုနှစ်ချမ်းခွဲမှဆိုတင်သိတယ်တင်ဘွားရဲ့အတ္တတားရဲ့အောင်မြင်မှုတင်ဘွားရဲ့ဖျားသခင်ရဲ့ဗိတ်သိမ့်မှုတင်ဘွားရဲ့ယနေ့နမိတ်လက္ခဏာတွေနဲ့ကြီးမားတဲ့ position တစ်ခုမှာဖျားခင်အံ့ဖွယ်သောအမှုတွေနဲ့အသုံးပြုဖို့ကဒါဘလောက်ထိအရေးပါလဲဆိုတော့သင်သိတယ်။ဒါပေမဲ့ကျွန်တော်တို့တစ်ခါတစ်ခါမှကျွန်တော်တို့ထွန်နေတဲ့လဲထွန်နေတဲ့ကျွန်တော်တို့ရဲ့နွားကိုကျွန်တော်တို့မဆုံးပြစ်နိုင်။ကျွန်တော်တို့ရဲ့အတိုင်းဝိုင်းကြီးကျွန်တော်တို့ရဲ့နေ့စဉ်ကျင်လည်နေတဲ့အရာနဲ့ကျွန်တော်တို့ကချိန်နှက်ပြီးတော့ဒီထဲမှာပဲကျွန်တော်တို့ပျော်နေတဲ့ကြိုက်ဒါပေမဲ့ဒီအရာကိုကျွန်တော်တို့လိုချင်တဲ့စိတ်နဲ့အဖိုးခပေးပြီးနောက်လိုက်ဖို့အတွက်ကျွန်တော်တို့မှာဆန္ဒမရှိကြဘူး။မအေးလီရှဲကြတော့ဒါကိုခဏလေးတင်လိုက်တဲ့အချိန်အတွင်းထဲမှာ तू ဘာဖြစ်သွားလဲဆိုလို့ရှိရင်နွားတွေအားလုံးကိုထားပြီးတော့အေလိယနောက်ကို तू လိုက်လာတယ်။အဲဒါနဲ့ तू ဘာပြောလဲအငယ်20မှာပဲဒုတိယအကြောင်းပါ။တို့ပြီးမှအကျွန်ုပ်ဒီမိဘကိုနမ်းမရစေ။တို့ပြီးမှကိုရောနောက်တို့လိုက်ပါမည်ဟုအခွင့်တောင်းရင်အေလိယကပြန်သွားတော့ငါသည်တင်လိုက်အဘယ်သို့ပြုပြီတည်းဟုဆိုတော့အငယ်21မှာအေလိရှဲသည်ပြန်သွား၍နွားတရှင်းကိုတက်ပြီးမှနွားသားကိုလဲထွန်သောတစားနှင့်ပြုတ်၍လူများတို့အားကျွေးလေ၏တို့ပြီးမှထ၍အေလိယနောက်သို့လိုက်လျက်လက်ထောက်ဖြစ်လေ၏အေလိရှဲဟာသူ့ရဲ့လုပ်နေတဲ့လုပ်ငန်းမှာရှိတဲ့နွားတွေအားလုံးကိုသူအကုန်တက်ပြီးတော့ချက်ပြုတ်ပလိုက်တယ်ချက်ပြုတ်ပြီးအဲ့ညမှာသူ farewell လုပ်တယ်နှုတ်ဆက်ပွဲသူကျင်းပတယ်ပြီးတဲ့အခါမှာဘာလုပ်တော့လဲဆိုတော့အေလိယနောက်ကိုလိုက်တယ်ဒီဝတ်လုံနောက်ကိုသူလိုက်တယ်အဲ့ဒါသူတောက်လျှောက်သူလိုက်လာတယ်အဲ့မှာဘာပြောလဲဆိုတော့အေလိယနောက်တော့လိုက်လျက်လက်ထောက်
ဖြစ်လေဤဒါဆိုကျွန်တော်ဒီနေ့မှာမေးခွန်းမေးချင်ပါတယ်ဘယ်နှယောက်ကဝတ်လုံလို့ခြင်းလဲဘိတ်တိတ်ချင်းဝတ်လုံကိုဘယ်နှယောက်ကလို့ခြင်းလဲမှန်တယ်အေလီယာရဲ့အပေါ်မှာရှိတဲ့ဝိညာဉ်ကအေလီရှေအပေါ်ရောက်လာတော့အေလီရှေကအေလီယာလုပ်တဲ့နမိတ်လက္ခဏာနှစ်စားလုပ်တယ်အေလီယာလုပ်ခဲ့တဲ့အမှုထက် double anointing နှစ်စားသောအလုပ်တွေကိုသူလုပ်ခဲ့တယ်အေလီယာကတည်တဲ့သူကိုပြန်ရှင်တယ်အေလီရှေလည်းတည်တဲ့သူကိုပြန်ရှင်စေခဲ့တယ်အေလီယာကမုတ်ဆိုးမအိမ်မှာရှိတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး18မှာမုတ်ဆိုးမအိမ်ကိုသူသွားတဲ့အခါမုတ်ဆိုးမအိမ်မှာစီနဲ့နဲ့နဲ့မုတ်ကလေးလက်တစ်စုံပဲရှိတော့တာအေလီယာရောက်တဲ့အခါမှာ3နှစ်လုံးလုံးအဲ့အိမ်မှာရှိတဲ့မုတ်ကမကုံတော့ဘူးအဲ့အိမ်မှာရှိတဲ့စီကမကုံတော့ဘူးအဲ့ဒါဘိတ်သိမ့်ချင်းကြောင့်အဲ့ဒါဘိတ်သိမ့်ချင်းကြောင့်မုတ်ဆိုးမကလေးတည်သွားတယ်ဒါမဲ့အေလီယာလှုပ်လိုက်တာပြန်ရှင်းလာတယ်အေလီယာဆူတောင်းလိုက်တာပြန်ရှင်းလာတယ်အေလီယာကောင်းကင်ကနေမိုးမရွာဖို့အတွက်မိုးတွေကိုရက်ခိုင်းလိုက်မိုးပြန်ရွာဖို့လေမိုးပြန်ခေါ်လို့ရတယ်ကောင်းကင်ကနေမီးခေါ်ခဲ့တယ်ဘာလားprophet တွေ ਨੇ ပြိုင်တဲ့အခါမှာကောင်းကင်ကနေမီးခေါ်တယ်သူ့ကိုလာဖမ်းတဲ့စစ်သူရဲတွေကိုလည်းကောင်းကင်ကမီးခေါ်ပြီးအကုန်ရှုတ်ပလိုက်တယ်တမျိုးပြီးတမျိုးကိုသူကကိုဖျောက်ပြီးသွားလို့ရတယ်ဒီနေရာမှာပေါ်နေမဲ့ဝိညာဉ်တော်ကရုပ်တရက်သူ့ကိုခြိသွားတခြားမျိုးရောက်သွားတယ်အေလီယာကအဲ့ဒီလိုမျိုးဗိတ်သိမ့်ခြင်းနဲ့အသက်ရှင်ခဲ့တဲ့သူတယောက်ဖြစ်တယ်အေလီယာနမိတ်လက္ခဏာမြောက်များစွာနဲ့ဘုရားခင်သူ့အသုံးပြုခဲ့ဒါမဲ့အဲ့ဒီဝိလုံဟာအေလိရှေအပေါ်ရောက်လဲရောက်ကိုဒီဝိလုံဟာအေလိရှေအပေါ်ရောက်လဲရောက်ကိုအေလိရှေကအေလိယာလုတ်တာတွေထဲနှစ်စားပြန်လုတ်လာတယ်အေလိယာလက်ထက်မှာတည်တဲ့သူတယောက်ပဲရှင်တယ်မအေလိရှေလက်ထက်မှာတည်တဲ့သူနှစ်ယောက်ပြန်ရှင်တယ်တယောက်ကတော့ရှုနေအမျိုးသမီးရဲ့ကလေးအဲ့ကလေးရအောင်လဲသူပဲလုတ်ပေးခဲ့တာယာလာတော့အဲ့ကလေးတည်သွားတော့လဲသူပဲပြန်လုတ်လိုက်တာအဲ့ကလေးကပြန်ရှင်လာဒါရင်နာမကောက်အေလိရှေကတေးတောင်တေးနေပြီဒါပေမဲ့စစ်သားတယောက်ရဲ့အလောင်းကြီးကိုအေလိတေးသွားတဲ့အေလိရှေရဲ့အယိုးကိုသွားထိလိုက်တာအဲ့အလောင်းကပြန်ထလာတယ်အေလိရှေအပေါ်မှာရှိတဲ့ဝိညာဉ်ဟာအေလိယအပေါ်မှာရှိတဲ့အရာရဲ့နှစ်ဆတောင်ဖြစ်လာတယ်ဒီနေ့ရောနှုတ်ကပတ်တော်နားထောင်နေညီကိုပေါင်းဓမ္မတွေကျွန်တော်တို့ရဲ့ဒီနောက်မျိုးဆက်ဖြစ်တဲ့ generation တွေကိုလာမယ့်အနာဂတ်အတွက်သင်ရောအေလိယအပေါ်မှာရှိတဲ့ဝိလုံလူချင်းရဲ့လားအဲ့ဒီဖိတ်သိမ့်ချင်းကိုနှစ်ဆတည်ဆောင်ခြင်းတဲ့သူဖြစ်ရဲ့လားငါအလဲမှာနှစ်ဆဖြစ်လာမယ်တရားဟောဝဲမှာတသိန်းဆိုရင်ငါခင်မှာနှစ်သိန်းဖြစ်လာမယ်လူအယောက်အတန်းပြောင်းလဲငါလက်ထက်မှာနှစ်တန်းပြောင်းလဲရတယ်အေလီယာလက်ထက်မှာနိုင်ငံတစ်နိုင်ငံလုံးပြောင်းလဲငါလက်ထက်မှာနိုင်ငံနှစ်နိုင်ငံပြောင်းလဲရမယ်ဒီလိုစိတ်ဝိညာဉ်နေတဲ့ဖိတ်သိမ့်ချင်းနောက်ကိုယူယူတွတ်တွတ်နဲ့ယူယူမူမူနဲ့လိုက်နေတဲ့လူတွေဖြစ်ရလားလို့ကျွန်တော်အားပေးခြင်းတယ်အေလိရှေကတော့အယူအမှုပဲအယူအမှုလိုက်လာတာဒါကြောင့်ဓမ္မရာဆိုစတုတ္တဆောင်အခန်းကြီး1မှာအခန်းငယ်ဘယ်လောက်မှာလဲဆိုလို့ရှိရင်အခန်းငယ်6မှာမြစ်တစ်ဖက်သို့ရောက်သောအခါအေလိယာကတင်းနဲ့ငါမကွာမီငါ၌တစုံတစ်ခုသောစုကိုတောင်းတော်ဟုအေလိရှေကဆိုနေအေလိရှေကကိုရောဝိညာဉ်နှစ်ဆသောအဖို့ကိုကျွန်ုပ်အပေါ်မှာရှိစေတော့ရှိစေတော်ဟုတောင်းတော်ကိုရောနဲ့ကျွန်တော်ကြွာတာတော့ okay ပြီဘာမှဖြစ်ဘူးဒါပေမဲ့ကိုရောအပေါ်မှာရှိတဲ့ဝိညာဉ်နှစ်ဆတော့ကျွန်တော်အဖို့ရှိစေပါကျွန်တော်အတွက်ဖြစ်စေပါသူဘာကိုယူသွတ်လဲသူဒီဘိတ်သိမ်းနှစ်ဆကိုယူသွတ်တယ်အေလိယာလုံနေတဲ့အရာရဲ့နှစ်ဆကိုသူလုံချင်တယ်နောက်ဆုံးမှအေလိယာတိတ်သွားငါနောက်ကိုယူယူတွတ်တွတ်နဲ့လိုက်ခဲ့တဲ့ဒီလဲထွန်နေတဲ့သူဟာတာမန်သူမဟုတ်ဘူးဒီလူဟာငါရဲ့ဝတ်လုံကိုဆက်လက်ပြီးတော့တည်ဆောင်မဲ့သူဖြစ်တယ်ဆက်လက်ပြီးတည်ဆောင်မဲ့သူဖြစ်ဒါကြောင့်နှုတ်ကပတ်တော်နားထောင်တဲ့ညီကောင်မောင်နှမအားလုံးဗိတ်သိမ့်ခြင်းရတော်သူများဖြစ်ပါစေဝတ်လုံကိုလိုချင်လို့လိုက်နေတဲ့သူများဖြစ်ပါစေအချို့တွေအမှုတော်တော့ဆောင်တယ်အမှုတော်ထဲမှာတော့ရှိပေမဲ့ဝတ်လုံဖမ်းဖို့စောင့်နေတဲ့သူတွေမဟုတ်ပါဘူးဒီဝတ်လုံကိုဆက်လက်တည်ဆောင်ဖို့အတွက်လိုက်နေတဲ့သူတွေမဟုတ်ပါဘူးအချို့တွေလည်းအမှုတော်ဆောင်ခြင်းနဲ့ဆရာကျွန်တော်အသင်းတော်အသစ်စာရင်ကောင်းမလားကျွန်တော် ministry တခုအသစ်စာရင်ကောင်းမလား no ministry တခုအသစ်စာတယ်အသင်းတော်အသစ်စာတယ်ဆိုတာဟာဘုရားသခင်ရဲ့ဗိတ်သိမ့်ခြင်းမပါပဲလို့လို့မရပါဘူးကျမ်းစာပြောပြီးသားထိုကြောက်ပေါ်မှာငါဤအသင်းကိုငါတည်ဆောက်မယ်ဘုရားတပည့်တော်12ယောက်ရှိတယ်12ယောက်စလုံးကငါဒီကြောက်ပေါ်ဒီကြောက်ပေါ်ဒီကြောက်ပေါ်လို့ငါ तू မပြောပါဘူးပေတရုတယောက်တည်းကိုယေရှုကပြောတယ်ထိုကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မယ်ထိုအသင်းကိုမရဏတကားကြီးကမနိုင်ရဘူး
အသင်းတော်တည်ထောင်ခြင်း ministry တခုစပြုခြင်းဆိုတာဟာဘုရားသခင်ရဲ့စကားတန်ဘုရားသခင်ရဲ့ဖွင့်ပြချက်ဘုရားသခင်ရဲ့ဗိတ်သိက်ခြင်းနဲ့ခေါ်ခြင်းမပါဘဲနဲ့လုပ်လို့လုံးဝမရပါဘူးအဆောက်အုံရှိတိုင်းအခန်း၅နိုင်တိုင်းအခန်း၅ကပြီးနိုင်တိုင်းလူရှိတိုင်းစလို့မရဘဲနဲ့ဘုရားထံကလာတဲ့အတန်နဲ့ဘုရားသခင်ရဲ့ဗိတ်သိက်ခြင်းတီမပဲစလို့ရပါတယ်အဲကြောင့်တော်တော်များများကကျွန်တော်အသင်းတော်အစပြုမယ်ကျွန်တော် ministry တခုစမယ်ကျွန်တော်သာသနာတခုသွားလို့ကျွန်တော်ဟိုနိုင်ငံမှာသာသနာစမယ်ဒီနိုင်ငံမှာသာသနာစမယ်ဟိုဒီမြို့မှာသာသနာစမယ် no ကျမ်းစာခေတ်ကလူတွေကအဲ့လိုလုပ်ခဲ့တာမဟုတ်ပါဘူးယေရှုကတပည့်တော်တွေကိုပြောတယ်ကောင်းကင်ကတကောမကမ်းမီတိုင်အောင်ယေရုရှလင်မြို့ကမထွက်ဘဲနေရမယ်ဘာဆောင်ရမလဲတကောဆောင်ပါတယ်အေလီယာနဲ့အေလိရှေကိုကြည့်ကြည့်ပါအေလိရှေဘာ ministry မှမလုပ်ဘူးဘာသာသနာမှမလုပ်ဘူးသူ့အလုပ်ကဘာလဲအေလိယာနောက်ကိုသူလိုက်တယ်ဒါပေမဲ့တရက်မှာတော့ဝတ်လုံးသူအပေါ်ပြုတ်ကျလာတဲ့ခါမှာဒီဝတ်လုံးရတဲ့ခါသူဘာစလုပ်ပြီလဲဆိုတော့အေလိယလုတ်တဲ့အလုတ်တွေအေလိယအပေါ်မှာဘုရားသခင်ခေါ်တဲ့ယူပါယုံတွေအေလိယအပေါ်မှာဘုရားသခင်ထားရှိခဲ့တဲ့အကျင့်အစီတွေကိုဆက်လက်တည်ဆောင်ဖို့အတွက်သူအလုပ်လုပ်လာတယ်။တော်တော်များများက ministry စခြင်းတယ်။ဒါပေမဲ့သင်ဘသူဝတ်လုံးကိုဆက်လက်တည်သွားမှာလဲဆိုတော့အရေးကြီးပါပဲ။ဘသူဝတ်လုံးကိုဆက်လက် carry လုပ်သွားမှာလဲတဲ့ ministry ကဘာခေါ်ခြင်းနဲ့တွားနေရလဲ။တဲ့သာသနာဘာခေါ်ခြင်းနဲ့တွားနေရလဲ။တဲ့ဘာတွေကိုလုပ်ဖို့အတွက်ဒီလောကကြီးမှာရောက်နေရလဲ။ဒီနေ့ဝတ်လုံမရောက်လာမချင်း။တဲ့အပေါ်မှာဝတ်လုံမတက်ရောက်မချင်း။တဲ့ဘလို့မှသိနိုင်မှာမဟုတ်ပါဘူး။ဒါကြောင့်တစုံတစ်ခုအစပြုဖို့အတွက်အရင်မစဉ်းစားပဲ။တစုံတစ်ယောက်နောက်ကိုလိုက်ဖို့အတွက်အရင်စဉ်းစားပါ။တစုံတစ်ခုငါဘယ်တော့စရင်ကောင်းမလဲစဉ်းစားတာထက်တစုံတယောက်နောက်ကိုတစ္ဆာရှိရှိလိုက်ပြီးဘုရားသခင်လိုက်ခိုင်းတဲ့နေ့ထိအဆုံးတိုင်အောင်တစ္ဆာရှိရှိလိုက်ပြီးဘုရားသခင်တင့်ကိုစခိုင်းတဲ့နေ့တဲ့အစပြုပါဒါကြောင့်တော်တော်များများသောညီကိုမောင်နှမတွေဟာတခုခုလှုပ်ဖို့အတွက်စိတ်လောတက်ကြတယ်ဒါပေမဲ့ဘုရားသခင်ထံကလာမယ်ဝတ်လုံကိုအရင်စောင့်ပါအောင်အဲ့ဒီဝတ်လုံသွားတဲ့နောက်ကိုအရင်လိုက်ပါအောင်အဲ့ဒီဝတ်လုံရောက်နေတဲ့နေရာကိုအရင်သွားကြည့်ပါအောင်ဒါကြောင့်ဝတ်လုံကိုဒီနေ့ဖန်တော်သူများဖြစ်ရအောင်လို့ကျွန်တော်နှုတ်ကပတ်တော်ဝေငှချင်ပါတယ်အဲ့တော့ဒါဆိုရင်ဒီနေရာမှာအေလိယားနဲ့အေလိရှေရဲ့ခရီးစဉ်ထဲမှာသင်ဟာဝတ်လုံဖမ်းမဲ့သူတယောက်အနေနဲ့ဘာဒီပြင်ဆင်ဖို့လိုလဲဘာဒီလုပ်ဖို့လိုလဲဆိုတာကိုကျွန်တော်ပထမအချက်အနေနဲ့ဝတ်လုံဖမ်းမဲ့လူတယောက်အနေနဲ့ဝတ်လုံတည်ဆောင်နေတဲ့ဝတ်လုံရှိတဲ့လူတစုံတယောက်ရဲ့နောက်ကိုကျွန်တော်သစ္စာရှိရှိလိုက်ဖို့လိုပါတယ်ဝတ်လုံရှိတဲ့သူတယောက်ဒီဝတ်လုံခြုံနှားတဲ့သူတယောက်ဖျားရဲ့ဗိတ်သိက်ခြင်းနဲ့တကယ်သွားနေတဲ့လူတယောက်နောက်ကိုတင်ဟာတစ္ဆာရှိရှိနဲ့လိုက်ဖို့အရန်အရေးကြီးပါတယ်တင် prophet ပြုဖို့အခွင့်အရေးမရပါဘူးဒီဝတ်လုံးဝတ်လုံးခြုံလာတဲ့သူကြီးပဲ prophet ပြုတာတခါလေတင် prophet ပြုတဲ့အခွင့်အရေးမရဘူးတခါလေတင်နမိတ်လက္ခဏာလုပ်ဖို့အခွင့်အရေးမရဘူးတခါတလေသူအမှုဆောင်နေတဲ့ကာလမှာတင်ဘာအခွင့်အရေးမှမရတဲ့ကာလတွေအများကြီးရှိမှာပါဒါပေမဲ့တင်ရဲ့နှလုံးသားဘာဖြစ်ရမလဲငါလိုချင်တာအခွင့်အရေးမဟုတ်ဘူးငါလိုချင်တာဝတ်လုံးအဲဒါငါတစ္ဆာရှိရှိလိုက်ဖះစာငတ်တဲ့သူတွေကိုပေးတယ်ဖះဖြစ်တယ်တကယ်တော့အေလိယမှာရှိတာဗိတ်သိက်ကတစပဲရှိတာပါဒါပေမဲ့နှစစာငတ်နှစလုံးပေးတယ်ဖះဖြစ်တယ်နှစဖြစ်ချင်းအဲ့ဒီယုံကြည်ခြင်းအတိုင်းဖြစ်စေတယ်ဖះဖြစ်တယ်အဲကြောင့်တင်းကဘာလို့နှလုံးသားမှန်မှန်နဲ့ယုံကြည်ခြင်းရှိရမယ်ငါတည့်ရဒီဝတ်လုံးကရမယ်ဒီဗိတ်သိက်ချင်းကိုငါရမယ်ငါသစ္စာရှိရှိလိုက်ပဲအဲကြောင့်အေလိယကအေလိယနောက်ကိုတော့အေလိရှေဟာသစ္စာရှိရှိနဲ့ဒီဝတ်လုံးရတဲ့နေ့အထိသူလိုက်ခဲ့ပါတယ်ဗိတ်သိက်ချင်းရတဲ့နေ့အထိအေလိယရဲ့ဝတ်လုံးဟာအေလိရှေပေါ်မှာတင်တဲ့နေ့အထိသူလိုက်ခဲ့ပါတယ်အဲ့လိုလိုက်နေတဲ့အချိန်မှာပဲပထမအဆင့်ကတော့သင်လိုက်ရမယ်အော်အေလိယကအမှုဆောင်တဲ့ကာလမှာအေလိရှေကဘာလုပ်လဲကျမ်းစာပြောတယ်လက်ထောက်လုပ်တယ်လို့ပြောလက်ထောက်လုပ်တယ်လက်ထောက်ကြောင်းပထမအဆင့်ကသင်လိုက်ဖို့လို့တယ် church တစ်ခုခုသင်သွားတယ်အသင်းတော်တစ်ပါးပါးကိုသင်သွားတယ်သွားတဲ့အခါမှာဒီအသင်းတော်ပေါ်မှာဘုရားသခင်ထားတဲ့ဝတ်လုံဘုရားသခင်ထားတဲ့ဗိတ်သိက်ခြင်းဟာငါအတွက်ဖြစ်ရမယ်လို့သင်ယုံကြည်ရင်တစ္ဆာရှိရှိနေတော့ဒီသာသနာဒီ ministry ဒီဘုရားကျောင်းနောက်ကိုသင်လိုက်ဖို့လိုပါတယ်။ဘာအကြောင်းပြချက်မှမရှိပါနဲ့။တခြားအကြောင်းပြချက်မရှိပါနဲ့။ American Maker Ministry အပေါ်မှာရှိတဲ့ဘုရားရဲ့ဗိတ်သိက်ခြင်းဝတ်လုံဟာသင်အတွက်လည်းဖြစ်ရမယ်လို့သင်ယုံကြည်ရင်ဒီ ministry နောက်ကိုတော့သင်ဟာ follow လုပ်ဖို့လိုတယ်။ ministry တစ်ခုနဲ့တစ်ခုအသင်းတော်တစ်ခုနဲ့တစ်ခုဟာဘုရားသခင်ခေါ်တဲ့ခေါ်ခြင်းမတူသလိုဘုရားသခင်တင်ထားတဲ့ဗိသိက်ခြင်းမတူပါဘူးအသင်းတော်ခုနှစ်ပါးဗျာဒိတ်ကျမ်းမှာရှိတဲ့ခုနှစ်ပါးကိုကြည့်ကြည့်ပါအဲ့ဒီခုနှစ်ပါးစလုံးမှာဘုရားသခင်ခေါ်တဲ့ခေါ်ခြင်းမတူ
ောင်နီးစက်ရဖះเจ้าตွားတာဘုပဲနဲ့တင့်ဟာဘယ်ဘိတ်သိမ့်နောက်ကိုလိုက်တလဲဆိုတာအရင်အရေးကြီးပါတယ်ကြောင့်အသင်းတော်ခုနှစ်ပါးသလုံးမှာခေါ်ခြင်းလုံးဝမတူကြဘူးဒီအသင်းတော်ခုနှစ်ပါးသလုံးဟာဖះသခင်တို့ကောင်းကင်ရောက်ရင်ပေးမယ်ဆုတော်မတူဘူးဘေးပေါ်မှာမူတည်ပြီးလဲဆိုတော့ဒီအသင်းတော်ပေါ်မှာဖះသခင်ခေါ်တယ်ခေါ်ခြင်းအပေါ်မှာမူတည်ပြီးတော့ဒါဆိုရင်ဟိုအသင်းတော်မှာလည်းဧည့်တယ်ဒီအသင်းတော်မှာလည်းဧည့်တယ်ဟိုအသင်းတော်လည်းနီးလို့သွားပါဝင်ဒီအသင်းတော်လည်းနှုတ်ကပတ်တော်ခွန်အားရလို့သွားပါဝင်ဟိုတင်တန်းမှာလည်းခွန်အားရလို့ပါဝင်ဆိုပြီးတော့ဘယ်နေရာမှာမှအင်ရှင်မဖြစ်ပဲဘယ်နေရာမှာမှမိသားစုဝင်မဖြစ်ပဲနဲ့ဧည့်တယ်ဖြစ်နေတယ်ဆိုရင်တော့ဘယ်အသင်းတော်ရဲ့ဝိလုံကမှတင်နဲ့ဆိုင်လာမှာမဟုတ်ပါဘူးအဲ့အသင်းတော်ရိပေါ်မှာဘုရားကြီးတင်ထားတဲ့ဝိလုံဟာငါ့အတွက်ဖြစ်ရမယ်ဆိုပြီးတော့ယုံကြည်ရင်အဲ့အသင်းတော်ရိပေါ်မှာဘုရားသခင်ထားတဲ့ခေါ်ခြင်းနောက်ကိုကျွန်တော်တို့လိုက်ဖို့လိုပါတယ်လိုက်တယ်ဆိုတဲ့အခါမှာအသင်းတော်ကသွားတဲ့လမ်းကြောင်းတစ်ခုအပတ်တိုင်းကလထိုင်မှာလာထိုင်ုံနဲ့မလုံလောက်ပါဘူးအသင်းတော်ကသွားတဲ့ယူပါယုံနောက်ကိုလိုက်ချင်းရပဲအဲ့ဒီဖျားသခင်ထားတဲ့ဘိတ်သိမ့်ခြင်းနောက်ကိုလိုက်ချင်းဖြစ်ပါတယ်ရူတာကတရက်မှာအော်ရပါနဲ့ရူတာနှစ်ယောက်ရှိသူတို့နှစ်ယောက်မှာတစ်ယောက်ကမောဘတိုင်းပြည်မှာပဲနေခဲ့ပြီးတော့ရူတာကတော့နောမီကိုဗာပြောလဲဆိုတော့ကိုတော့အမျိုးဟာကျမအမျိုးဖြစ်ရမယ်ကိုတော့ဖျားဟာကျမဖျားဖြစ်ရမယ်ကိုတော့သွားတဲ့နေရာကိုကျမသွားမယ်ကိုတော့အိတ်တဲ့နေရာမှာကျမအိတ်မယ်နောမီနောက်ကိုသူလိုက်တယ်အသင်းတော်နောက်ကိုလိုက်တဲ့အခါကိုတော့ဖျားဟာကျမဖျားဖြစ်တယ်ကိုတော့အမျိုးဟာကျမအမျိုးဖြစ်တယ်တချို့ကအဲ့နှစ်ခုမှရက်သွားတတ်တယ်ကိုတော့အမျိုးဆိုတာဗာလဲဟာကျွန်တော်တို့အားလုံးကအာဗြဟံမျိုးတွေကြီးပဲအာဗြဟံမျိုးဖြစ်တယ်ယေရှုခရစ်တော်နဲ့ဆက်တိုင်းအာဗြဟံမျိုးနဲ့ဖြစ်တယ်ဂရိတော်တိုင်းအမွေခံရမှာတည်ကြတယ်ဗာဒီဟာလည်းအားလုံးသိတယ်ကိုတော့အမျိုးอ่ะကျွန်မအမျိုးဟေးငါတို့အားလုံးကအာဗြဟံအမျိုးတွေဖြစ်တယ်ခရစ်တော်နိုင်ကြီးကိုမောင်နှမတွေဖြစ်တယ်ကိုခရစ်တော်အထင်းနိုင်ယူဒလူမရှိဘူးဟေလသားလူတွေမရှိဘူးဒါတွေအားလုံးသိတယ်အမျိုးတူပါကြီးဖယားတော့တူလားဖယားလည်းတူတယ်ကိုတော့ဖယားဟာကျွန်မဖယားဖြစ်တယ်ရူတာကနောမီကိုအဲ့တိုင်းပြောခဲ့တယ်ကိုတော့ဖယားကျွန်မဖယားဖြစ်ကျွန်တော်တို့လည်းတူလားဘုရားတူလားတူကြတယ်အသင်းတော်ကလည်းဘသူ့ကိုကိုးကွယ်လဲယေရှုကိုကိုးကွယ်တယ်ဆုတောင်းရင်ဘာနဲ့တောင်းလဲယေရှုနာမ၌တောင်းတယ်အသင်းသားတွေရောဘာနဲ့ဆုတောင်းလဲယေရှုနာမ၌ဆုတောင်းတယ်ဘသူ့ကိုကိုးကွယ်လဲယေရှုကိုကိုးကွယ်တယ်ဘသူ့ကိုချီးမြှောက်လဲယေရှုကိုချီးမြှောက်တယ်သူတို့ဘုရားပဲဘသူလဲယေရှုခရစ်တော်မှန်တယ်ဒါပေမဲ့ကိုတော်သွားတဲ့နေရာလဲကျမသွားပါမယ်ကြတော့မတူတော့အချွတ်နှုတ်ကပတ်တော်ပဲလာနာထောင်ပါအသင်းတော်ဘုံမှာဘုရားခင်ခေါ်တဲ့ယူပါယုံနောက်ကိုကြတော့မလိုက်တော့ကိုတော့အိတ်တဲ့နေရာမှာကိုတော့ရှိတဲ့နေရာမှာအတူရှိမယ်ဆိုတာမျိုးမလိုက်ကြတော့အသင်းတော်စောက်မယ်ပြောတယ်ဒီအသင်းတော်စောက်ွက်နေရာမှာပေးမယ်အလှူငွေဒီအသင်းတော်စောက်ဖို့အလှူငွေအစောက်အုံဝယ်ဖို့အလှူငွေမြေခွက်ဝယ်ဖို့အလှူငွေအေးဝင်ကလေးသွားမယ်ခရီးစဉ်ရဲ့အကုန်ကြစရိတ်တွေဒီနေရာမှာကြတော့အတူမရှိကြတော့ဒါဟာယူပါယုံနောက်ကိုလိုက်နေခြင်းမဟုတ်ပါဘူးလက်ထောက်လုံးနေခြင်းမဟုတ်ပါဘူးအေးလီရှဲလိုမျိုးဝက်လုံယူမဲ့သူတစ်ယောက်အနေနဲ့အိန္ဒိယနောက်ကိုလိုက်တဲ့အခါမှာကျွန်တော်တို့ဟာဖျားเจ้าကကလထိုင်မှာပဲလာထိုင်နေဧည့်သည်တစ်ယောက်ဖြစ်ုံနဲ့မလုံလောက်နှုတ်ကပတ်တော်လာနာထောင်နဲ့ယုံကြည်သူတစ်ယောက်ဖြစ်ုံနဲ့မလုံလောက်ပဲနဲ့အဲ့ဒီနေရာမှာသင်ဟာဘာလုပ်ရမလဲဆိုလို့ရှိရင် dedicate လုပ်ရမယ်သင်အဲ့အတွက်စက္ကန့်အနံ့ရမယ်ဟေးကိုတော့ဒီအသင်းတော်ကိုခေါ်ထားတဲ့ခေါ်ခြင်းတော့ကိုကျွန်တော်ကျမလိုက်ဖို့ဆုံးဖြတ်ချက်ချပါတယ်ဒီအသင်းတော်ကိုကိုတော့ခေါ်ထားတဲ့ခေါ်ခြင်းအတွက်အဖို့အခတွေပေးဖို့ဘဝကို dedicate လုပ်ပါတယ်စက္ကန့်အနံပါတယ်ဒီအသင်းတော်နဲ့ကျွန်တော်ဗရင်ညင်ဖွဲ့ပါတယ်ဒါကြောင့်ဒီအသင်းတော်ကိုပေးမဲ့ကောင်းချီးဒီ ministry ကိုပေးမဲ့ကောင်းချီးဘိတ်သိမ့်ခြင်းဒီကျွန်တော်အတွက်ဖြစ်စေပါဒီ ministry ဘက်ကနေမတည့်ရက်မဲ့ဘိတ်သိမ့်ခြင်းဒီ ministry ဘက်ကနေရက်တည်မဲ့ကောင်းချီးမင်္ဂလာဒီလဲကျွန်တော်တို့အတွက်ဖြစ်လာစေပါဒါဆိုကျွန်တော်တို့ dedicate လုပ်ပါမယ်ဆိုပြီးကျွန်တော်တို့ကစက္ကန့်အနံဖို့လိုအပ်တယ်ရူတာကအော်ရပါနဲ့မတူပဲကောင်းချီးအလကားရခဲ့တာမဟုတ်ဘူးနောမီနောက်ကိုလိုက်တဲ့အခါမှာကိုတော်သွားတဲ့နေရာကိုကျွန်မသွားမယ်ကိုတော်အိတ်တဲ့နေရာမှာကျွန်မအိတ်မယ်ကိုယ်တော့ဖျားကျမဖျားဖြစ်မယ်ကိုတော့အမျိုးဟာကျမအမျိုးဖြစ်မယ်ကျမမောဘအမျိုးမဟုတ်ကျမကိုတော့အမျိုးဖြစ်တယ်ကျမဣသရေလအမျိုးဖြစ်တယ်ဒါကြောင့်ယေရှုဟာတရက်မှာရုသအမျိုးတွေကနေစီးပေါ်ပေါက်လာတာဘာကြောင့်လဲဒါကြောင့်ဝိလုံဖမ်းမဲ့ယုံကြည်သူညီကိုမောင်တို့မှာတယောက်အနေနဲ့တင့်တကယ်ပဲအသင်းတော်နဲ့ dedicate လုပ်ထားတာတကယ်စက္ကန့်နေလားဘာတွေလုပ်ဖို့ရှိနေလဲအသင်းတော်မှာဘာတွေကြင်ညာနေလဲဘာယူပယုံနေဒီပါစတာမှာရှိနေလဲဘာယူပယုံနေဒီခေါင်းဆောင်မှာရှိနေလဲဒီခေါင်းဆောင်ဘာတွေလုပ်ဖို့အတွက်ဘုရားသခင်သူ့ကိုဖွင့်ပြနေလဲ
ဖယားတကယ်သူ့ကိုဖွင့်ပြတဲ့နောက်မှာဟေးကျွန်တော်ပါပါရစေကျွန်တော်ပေးပါရစေကျွန်တော်လူပါရစေကျွန်တော်ကူညီပါရစေကျွန်တော်ပါဝင်ပါရစေအာကျွန်တော်ကပါဝင်ရတဲ့အကြောင်းရတခြားကြောင်းမဟုတ်ဘူးဒီအသင်းတော်နဲ့ငါ dedicate လုပ်ထားတယ်ဒီအသင်းတော်နဲ့ငါဆက်ကပ်ထားတယ်ဒီအသင်းတော်မှာတင်ထားတဲ့ဝိလုံကငါအတွက်ဖြစ်တယ်အဲ့ဒီအခါကျရင်ဒီအသင်းတော်ကိုဖယားခေါ်တဲ့ခေါ်ခြင်းတွေကိုဖြစ်စေမဲ့အနောက်ကနေပါလာမဲ့ supernatural ဗိသိက်ခြင်းတဘာဝလွန်တဲ့ဗိသိက်ခြင်းဟာတင့်ရဲ့အပေါ်မှာဒါကြီးကရောက်လာလိမ့်မယ်။ဒါကြီးကတင့်ရဲ့အပေါ်မှာခြုံလာလိမ့်မယ်။ဘာကြောင့်လဲဆိုတော့တင့်ဟာကိုရော့အမျိုးဟာကျမအမျိုး။ကိုရော့ဖျားကျမဖျား။ကိုရော့သွားတဲ့နေရာကိုလိုက်မယ်။ကိုရော့အိတ်တဲ့နေရာမှာအိတ်မယ်။ဒါဆိုတင့်အပေါ်ဒီဝတ်လုံရောက်လာလိမ့်မယ်။ hallelujah ။ဒါကြောင့်ဝတ်လုံလိုချင်တဲ့သူတယောက်အနေနဲ့ပထမအဆင့်နောက်လိုက်ဖြစ်ဖို့လိုတယ်။ပြီးတဲ့အခါလက်ထောက်လုပ်ဖို့လိုအပ်ပါတယ်လက်ထောက်လုပ်ဖို့လိုအပ်ပါလက်ထောက်ဆိုတော့ပါလေ assistant လုပ်တာကူညီတာအသင်းတော်မှာတင့်ကိုနာမည်တွေပေးပြီးယာတူးတွေနဲ့ခန့်စရာမလိုပါဘူးတင့်နှလုံးသားငါဒီအသင်းတော်ကို assistant လုပ်မယ်ငါကူညီမယ်ငါပန့်ပိုးမယ်ငါဒီခေါင်းဆောင်ကိုပန့်ပိုးမယ်ငါဒီခေါင်းဆောင်ဒီ pastor ဒီသင်းအုပ်ကိုငါ support လုပ်မယ်ငါကူညီမယ်ဆိုပြီးတော့အနောက်ကနေပြီးတော့လက်ထောက်လုပ်တဲ့လူအသင်းသူအသင်းသားများဖြစ်ကြဖို့အတွက်ကျွန်တော်အားပေးချင်ပါတယ်အကြောင်းDUMC ညီကိုအတင်းတော်အတင်းသူအတင်းသားများဘာကြောင့်ကျွန်တော်တို့ပေါ်ဝိတ်လုံမရောက်လာသေးတာလဲကျွန်တော်တို့တကယ်ပဲ assistant လုပ်နေလားနှလုံးသားသွန်လောင်ပြီးတော့အေးလီရှဲကိုကြည့်ကြည့်ပါသူလုပ်နေတဲ့အလုပ်တွေအားလုံးထားခဲ့ပြီးတော့အေးလီရကိုလက်ထောက်လုပ်ဖို့အတွက်လိုက်သွားတယ်အေးလီရကိုကူညီဖို့အတွက်လုပ်သွားသူရဲ့အသက်ရှင်ခြင်းကအေးလီရကိုကူညီဖို့ကျွန်တော်ရဲ့အသက်ရှင်ခြင်းကကျွန်တော်အတင်းတော်အတွက်ကျွန်တော်မတည့်ရဖို့ဖြစ်တယ်ကျွန်တော်တို့ကနှလုံးသားမှန်မှန်နဲ့တကယ်လိုက်ခဲ့ဘူးလားပြန်စဉ်းစားဖို့လိုတယ်နှလုံးသားမှန်မှန်နဲ့လိုက်ကြည့်ပါကောင်းကြီးမရစရာအကြောင်းလုံးဝမရှိဖရာသခင်မချီးမြှောက်စရာအကြောင်းလုံးဝမရှိနှလုံးသားမှန်မှန်နဲ့လိုက်ကြည့်နှလုံးသားမှန်မှန်နဲ့ဟာညီးတွားတယ်အာပင်မန်းတယ်အာအေးပြက်တယ်အာကုံကြတယ်အာခက်ခဲတယ်အာစိတ်ဆင်းရဲတယ်အာစိတ်ဓာတ်ကျတယ်ကွာပင်မန်းတယ်ကွာပင်မန်းတယ်ကွာမတော်ပြီကွာဖရာကြောင့်သွားတာပင်မန်းတယ်ကျွန်တော်တို့ညီးတွားမှုတွေနဲ့လိုက်ခဲ့သလားပြန်စဉ်းစားရမယ်။ဒါကြောင့်ဒီနေ့ဝတ်လုံကောက်မဲ့သူများအားလုံးကျွန်တော်တို့နောက်လိုက်လို့ရမယ်။ပြီးလက်ထောက်လို့ရမယ်။အဆုံးထိလိုက်ပါ။အဆုံးထိလိုက်ပါ။အေလီယာကမြို့လေးမြို့လေးနေရာကိုသွားခဲ့တယ်။ဂိလဂါလာဆိုတဲ့မြို့ကိုသွားခဲ့တယ်။ဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး1တခန်းလုံးမှာဖတ်ကြည့်ပါ။ပြန်လေ့လာကြည့်ပါ။ဗိသိက်ချင်းကိုစံငဲ့တဲ့သူတယောက်ဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး1ကိုမဖတ်လို့မရပါဘူး။အေလိရှေကဂိလဂါလာမျိုးကိုအေလိယားနဲ့အတူလိုက်သွားတယ်ဂိလဂါလာရဲ့အတိတ်ပေကယောရှုမဆာအခန်းကြီး9အငယ်9မှာပါပါတယ်အတိတ်ပေကဘာလဲဆိုတော့အေကုတုပြည်ရဲ့ရှက်ကြောက်စရာအကြောင်းကိုတင်တော့ကနေငါပယ်ရှင်းလိုက်ပြီအဲကြောင့်မို့အဲ့ဒီနေရာကိုဂိလဂါလာဆိုပြီးနာမည်ပေးလိုက်တယ်အေကုတုပြည်ရဲ့ရှက်ကြောက်စရာအကြောင်းကြောင့်ဗိသိက်ချင်းအေလိရှေကအေလိယားနောက်ကိုလိုက်တဲ့ကလေးနေရာသွားတယ်မှာပထမတနေရာဂိလဂါလာဒုတိယတနရာဘေတလလို့ခေါ်တယ်။အေလိယားအေလိရှေကိုမခေါ်ထားခဲ့တာ။အဲအေလိရှေကဇွတ်လိုက်တာ။အဲ့နေရာကဘေတလဖြစ်တယ်။ဘေတလဆိုတာကပ္ပဦးကျမ်းအခန်းကြီး28မှာပါပါတယ်။ယာကုပ်ကဖျားသခင်ရဲ့မိုးကောင်းခင်ပွင့်တဲ့ experience အတွေ့အကြုံကိုရတဲ့အခါနာမည်ပေးလိုက်တာဒီနေရာကဥလန်လူစားလို့မခေါ်ဘေတလလို့ငါခေါ်မယ်ဆိုပြီးနာမည်ပေးလိုက်တယ်။ကြောင့်ဘေတလဆိုတဲ့ဟိဘရူးအဓိပ္ပာယ်ဟာဖျားသခင်ကြီးအိမ်တော်လို့ခေါ်ပါတယ်။မိုးကောင်းကင်ပွင့်တဲ့အတွေ့အကြုံဖရားရဲ့အိမ်တော်နောက်တနေရာကတော့ယေရီခေါဖြစ်ပါတယ်အဲ့ဒီနေရာကိုလည်းအေလိယားအေလိရှေမခေါ်ဘူးအေလိရှေအတင်းလိုက်တာယေရီခေါဆိုတာဘာလဲဣသရေလလူမျိုးတွေခါနန်ပြည်ကိုဝင်တိုက်တဲ့အခါပထမအဦးဆုံးတိုက်ရတဲ့မျိုးကယေရီခေါဖြစ်တယ်ယေရီခေါဆိုတာစာတန်ရဲ့ကြီးမားတဲ့ဝိညာဉ်နယ်ပယ်မှာကြီးမားတဲ့သူတို့ရဲ့စာတန်နစ်ပါဝါတွေတကယ်ကိုကြီးစိုးတဲ့မျိုးဖြစ်တယ်နတ်ဆိုးတွေအရန်အားကြီးတဲ့နေရာဖြစ်တယ်။ကြောက်တတိယတနေရာယေရီခေါကတော့စာရန်မာနရဲ့အတိုက်ခိုက်ဖြစ်တဲ့စုံစမ်းသွေးဆောင်ခြင်းတွေကိုအောင်မြင်ရမယ်ပုံဆောင်ပါတယ်။စနုဒ္ဒတနေရာကတော့ယော်ဒန်မြစ်ဖြစ်တယ်။ယော်ဒန်ဆိုတဲ့အဓိပ္ပာယ်ကဆင်းသက်တည်လို့ခေါ်တယ်။ဘာဆင်းလာလဲ။ယော်ဒန်မြစ်မှာယေရှုဗပ္တိစံခံတဲ့အခါကောင်းငင်ကနေတန်ရှင်းသောဝိညာဉ်တော်ကဂျိုးငတ်တဲ့ရန်ကဲ့သို့ဆင်းလာတယ်။ယော်ဒန်မြစ်ဆိုတော့ဝိညာဉ်တော်ဆင်းတဲ့နေရာယော်ဒန်မြစ်ဆိုတော့အေလိယားကောင်းကင်ကိုအရှင်လက်လက်တက်သွားတဲ့နေရာယော်ဒန်မြစ်ဆိုတော့အေလိရှေဝတ်လုံရတဲ့နေရာယော်ဒန်မြစ်ဆိုတော့ဗိုလ်ချုပ်နေမန်
Nunda swelo konajin say neck a jamma dware neya. Yoram misura bale piaye, winyin or low share, miamo do piaye, bono, sintate neya. Baitichin yamet neya. Now, general, what gila kalama with Changelumia? Kating yin yabisu, chinalumia. Hanga, ego do be a shachosia, a tabia bale, na ilokaye. A pit daddy a moto bu, yeshu a twiro, a pi pioma pilo piore. Gila kala, kating yin yare, sema with Changelumia. General, be the last ure. Payatkin encounter face to face experience. Payam yamau dorema, payane geni juan win at the dario labulu. The two are piane genie, the mepitana baliso, sad and twizzle name alija. Dine genie, the manapian bus like pillar, the bakapian genie, non nijaro piami bus like pillar. Sad and twizzle on it, yeri coso de mupchede, sad and yet twizzle on taika genula, oh minet pia. So don't that in yaro, Jordan Pier. Dine yamavim pidwau. Now, some than yaro. Winyin do tema pi wapiro. Winyin or the go yard in Niati, Jano Toyami. Bait they change yame swing. Palmsu a poka baby, loaded at the dashiami. Now, Elisha, Elia now like it. Tilinia don't like it. Getting ye? Piam yamau do. Silent three sound you, Omine. Winyin or go yamene. Tilinia alone, Jano Toba. Now, like loaded at Kama. Tisin lazy the long top. Attend no malareka. Yongji to the opiate, attend our pinion and malo laba. Attend old Lareka, Chimuan go waging a chainy. Payam yamado, yalo bob sudoni, a sashan sudonima, lapa way in it, ain't dog who chit it. Payatakin pure beat the last of a pia ain't no. Ain't dog who chit it, yamado who chit it, attend to the dar of Pilawa Luri. Now to sing at all. Piajo maro tatua, a pio, saran twist on it, ema, leja need it. Yongji do mahobene, saran twist on genule, payajong apian pamane, o minet to chisiva. Now to go at all, when you know a big thick thorn long jingle, sang at it to the out, chipot to it, and that out suck up a alu, abijene, and a willow yabo to it, ailey shallow, ailey and now go, lining the ludicibare. A generally my pass up your genus, eh? The Mayas will still does out a candy never. Ailiaga, ailey shallow, papiolis, can get the same. Elia got tendi, ya keto sugo, down eat. Elisha, down a sua. Yabo to a cut. Yabo to a cut the su. Elisha lutin. Oama, then sue down in my pin and boost with a hard and I shiva. Elia, go right, Elisha is a happy organ. Hey, cut it, a suado. Tabby me. Then it na quadi go mele. Ya me. Tomaho, mayahu, piosovi. Then it na quadwaro, mene. Ya. Tomaho, maya. Down as what? Yabo to cut it, tabby me. Shana in a lanchit. Mayana in a chinny lanchit. Down a yara mohu. A chinny jam yara. Down out of town abe, tabby me. A chinny abale, meaning a quadwaro, romia. And as we know, Jack, Tomaho, Maya. As we general Rubale. General Rubagale, responsibility lure. The Willum Yabu. Logene said, Who am Lola Boo? Ateno Lionel Melola Boo. Logene sent out Who am Lola, Siarishima, Sia, let them be a painting login, a sample machine, a painting login, let this down, Nele, Melona Boo, Yabo to a chain in the cool rotin, Shinsayam. 80 dread of ten town with you, 80 dread of ten second yam. At the Babiole, Domahoino, Mayane, and a kange, Satima, Podo no salia, Tuaja Zindwe, Miatane, Mimianodi, Bola Yue, Gongi and be Miatari, Mimian in Senate. Miene are meeting it, the Gongi machine, Miene. Sincha la Biro, Di Miatai, Geno Bioreho, Yatai, Dway, you Bioramo, Miatari. Every me at a sinner, you follow dollars, though. Elia called water. Be the kama. Potu neo dodi, quay quad the pit. Oh, quay up. Elia di libwe up it gonking to tell it. Elia who babbled. Libwe net gonking of the chapel. I guess a nimmer. Eli shady, cheap, mille. Napa, napa. Either ela yata, either ela mimba the kahoo. Hit tole, not a pet, Eliago, Mamia. Mimi, a wiggle, can you
နှစ်ပိုင်းစုပ်လိမ့်ဤအေလီယာနောက်ကိုသူဘယ်အချိန်ထိလိုက်တယ်မမြင်ရတော့တဲ့အထိလိုက်တယ်မမြင်ရတော့တဲ့အထိလိုက်တယ်မြင်နေတဲ့ကာလတစ်ချောင်းလုံးအေလီယာအနားမှာသူနေတယ်မြင်ရတဲ့အထိလိုက်တယ်ဒါပေမဲ့ဘုရားသခင်ကမမြင်ရတော့တဲ့တည်းရောက်လာတယ်အေလီယာမရှိတော့သူဘာပြောလဲငါအဖငါအဖ my father papa အချို့တွေကအသင်းတော်မှာဧည့်သည်ပဲဖြစ်လာတယ် spiritual son တွေ spiritual daughter တွေမဖြစ်လာဘူးဗိတ်သိက်ရှိတဲ့သူနောက်ကိုဗိတ်သိက်ခြင်းမဲ့ဆူတောင်းခံလာဒါပေမဲ့ spiritual son spiritual daughter မဖြစ်လာဘူးဝိညာဉ်သားသမီးတွေမဖြစ်လာဘူးမဲ့အေလိရှဲကြတော့အေလိယရဲ့တပည့်ပဲမဟုတ်ဘူး तू आ ဝိညာဉ်သားဖြစ်တယ်ငါဘာ my father तू လက်အော်တယ်ဒါပေမဲ့မမြင်ရတော့အရေးပြပါလေသားတယောက်ဖြစ်ဖို့အရင်အရေးကြီးတယ်ဘိတ်သိက်ခြင်းရဖို့တပည့်တယောက်ဖြစ်ရုံအသင်းသားတယောက်ဖြစ်ရုံမဟုတ်ဘဲနဲ့ဝိညာဉ်သားတယောက်ယူပါယုံနောက်ကိုလိုက်တဲ့ဝိညာဉ်သားတယောက်ဖြစ်ဖို့လိုအပ်ပါတယ်ငါဘာငါဘာအဲ့ချိန်မှာဘာဖြစ်တော့လဲဆိုလို့ရှိရင်သူ့ရဲ့အဝတ်ကို तू ဘာလုပ်လိုက်လဲဆိုတော့နှစ်ပိုင်းဆွဲပြဲလိုက်တယ်အေလိရှဲက तू အဝတ်ကိုနှစ်ပိုင်းဆွဲပြဲလိုက်အဲ့ချိန်မှာအေလိရှဲဟာ naked ဖြစ်သွားပြီအဝတ်မရှိတော့ဘူးအေလိယထံကကြလာမဲ့အဝတ်ကိုဝတ်ဖို့အချိန်နဲ့တင်းအဝတ်ကိုတင်းဆုပ်ဖြဲလိုက်တဲ့အချိန်နှစ်ခုကြားထဲမှာတင်း naked ဖြစ်သွားတဲ့ကာလရှိပါတယ်။ဘာမှမရှိတော့တဲ့ကာလရှိပါတယ်။အမေအဲ့ကာလအတင်းရအဆုံးမဟုတ်ပါဘူး။အချို့တွေအေလိယရဲ့ဝတ်လုံကိုလိုချင်လုံးလို့ဘဝကိုအဖို့ခပေးပြီးတော့ဘဝကိုအေလိယဝတ်လုံကိုပေးပြဖို့ဘဝကိုအဖိုးခပေးပြီးလိုက်ခဲ့တယ်။အဲဒီဝတ်လုံကိုကောက်မဲ့အချိန်ကာလနဲ့တင့်ပြဲ့ဝတ်လုံကိုချွတ်လိုက်တဲ့ကာလနှစ်ခုကြားထဲမှာခဏတာဘာအဝတ်မှမရှိတော့တဲ့ကာလတစ်ခုရှိပါလေ။မဲအဲ့ဒါအဆုံးမဟုတ်ပါဘူး။မကြခင်ဒါဝတ်တော့မှာဖြစ်တယ်။နောက်တချို့တွေကတင့်ကိုဟာသူ့မှာဘာမှမရှိဘူး။ကြည့်သူ့မှာဘာမှမရှိဘူး။ဟာအလကားပဲအချင်းကြီးပဲလို့လူတွေမြင်တဲ့ကာလရှိတယ်။အမေတင်းအဲ့လိုမြင်တဲ့သူတွေကတရက်ကြရင်ပြန်အံ့ဩပြီးတော့ချီးမွှမ်းရတဲ့ကာလရောက်လာလိမ့်မယ်ပြန်အံ့ဩရတဲ့ကာလရောက်လာမယ်ကျွန်တော်ပြောပါအေလိယရဲ့ဝတ်လုံကိုရဖို့လိုတယ်ကျွန်တော်ဘုရားသခင်ရဲ့ဘိတ်သိက်ခြင်းနောက်ကိုလိုက်တဲ့ကာလမှာကျွန်တော်လည်းဘာမှမရှိတော့တဲ့ကာလတချို့ရှိခဲ့ပါတယ်ဘာမှမရှိတော့တဲ့ဆုံးရှုံးသွားပြီလို့ထင်ရတဲ့ကာလရှိခဲ့တယ်အမေအဲ့ဒါကျွန်တော်ရဲ့အဆုံးပေါ့အဲ့ဒါခဏဖြစ်တယ်ခဏတာကျွန်တော်ရဲ့ဝတ်လုံကိုချွတ်လိုက်တယ်အမဒီအဝတ်ကိုကျွန်တော်ကောက်တော့မယ်အဲ့နှစ်ခုကြားထဲမှာခဏတာကျွန်တော်ဗလာနတ်တိဖြစ်သွားတဲ့ကာလရှိတယ်လွတ်လပ်လာဖြစ်သွားတဲ့ကာလရှိဆုံးရှုံးခဲ့တဲ့ကာလရှိဖြစ်တယ်အမအဲ့ဒါကျွန်တော်ဘဝဆုံးရှုံးခြင်းမဟုတ်အဲ့ဒါကျွန်တော်ဘဝမကြခင်မှာ multiplication ဖြစ်တော့မကြခင်မှာကျွန်တော်တိုးပွားတော့မကြခင်မှာကျွန်တော်အောင်မြင်လာတော့မကြခင်မှာကျွန်တော်ချီးမြှောက်ခဲ့တော့ဘုရားရဲ့ဘိတ်တိတ်ချင်ကျွန်တော်လည်းမှာတိုးပွားတော့မယ်မကြခင်မှာလူတွေဟာအေလိယရဲ့ဘိတ်တိတ်ကိုနှစ်ဆမြေကြီးမှာမြင်ရတော့မယ်ကာလရောက်လာတော့မယ် hallelujah အဲ့ဒီမှာအေလိရှဲကသူ့အဝတ်ကိုသူဆွဲဖြတ်ပြလိုက်တယ်။နှစ်ပိုင်းဆုပ်ပြလိုက်တယ်။နှစ်ပိုင်းအရေးပဲပါငါပြန်မဝတ်တော့။ငါပြန်မဝတ်တော့။ငါဒီအဝတ်ကိုပြန်မဝတ်။ဘာဖြစ်လို့လဲ။ငါဒီ anointing နဲ့ငါဆက်မနေချင်ဘူး။ I want fresh anointing ။ဘိတ်သိက်ချင်းလက်ဆက်တဲ့ဘိတ်သိက်ကောင်းငင်ကကြာလာပြီ။ငါအဲ့ဒါနဲ့သွားမယ်။ငါအခုအရာနဲ့ငါဆက် satisfy မဖြစ်တော့ငါဒါနဲ့ငါချိန်နဲ့နေလို့မရငါဒီရာနဲ့ပျော်ဝဲနေလို့မရငါအရင်တက်တာပြီး comfortable ဖြစ်နေတဲ့ဘဝကြီးမှာငါချိန်နဲ့နေလို့မရငါအဲ့ဒီဝိလုံကမလို့ကြောငါပိုင်ပလိုက်ပြီငါဒီဝိလုံကငါရအောင်ယူမယ် hallelujah korabaka sandalabaya ikabarabaka shalabaka sandalabaya အခန်းငယ်73မှာကြောဒီကျမ်းပိုက်ကိုဖတ်စေချင်တယ်အခန်းငယ်73မှာတပရာဆိုစတုတ္တဆောင်အခန်းကြီး2အငယ်73မှာအောက်တို့ကြတော့အေလိယဝတ်လုံကိုကောက်၍ပြန်လေ၏ကျမ်းသာဒီလိုပြောတယ်အောက်တို့ကြတော့ဟာကိုရောကလည်းဘိတ်တိတ်ကိုလိုချင်လို့ကိုရောကိုကျွန်တော်တက်တက်တောင်းတာလေဘာလို့ကိုရောပြစ်ချတာကျွန်တော်အပေါ်မပြစ်ချတာလဲကျမ်းသာအေလိရှဲအပေါ်တို့ကြတော့ဝတ်လုံကိုခြုံ၍ပြန်လေ၏လို့ကျမ်းသာမရေးဘူး
မြေကြီးအပေါ်ကိုကြာလာတဲ့အောက်သို့ကြာတဲ့အေလိယားရဲ့ဝတ်လုံကိုကောက်၍ပြန်လေ၏ဒီနေ့မှာအချို့တွေဗိသိက်ဘာလို့မရလဲဆိုတဲ့အဖြေဟာဒီကျမ်းစာကြီးမှာပါပါတယ်ဗိသိက်ချင်းဟာအေလိရှေအပေါ်မှာစင်းတာမဟုတ်ပါဘူးဗိသိက်ချင်းဟာယောရှုအပေါ်မှာစင်းသက်တာမဟုတ်ပါဘူးဗိသိက်ချင်းဆိုတာဆရာဂျောရှွာအေးအပေါ်မှာစင်းသက်တာမဟုတ်ပါဘူးဘိတ်တိတ်ချင်းဆိုတာဆရာဇော်လင်းအောင်ပေါ်မှာဆင်းသက်တာမဟုတ်ပါဘူးဘိတ်တိတ်ချင်းဆိုတာဆရာဗန်လီဟင်းရဲ့အပေါ်မှာဆင်းသက်တာမဟုတ်ပါဘူးဘိတ်တိတ်ချင်းဆိုတာဒန်နီယယ်ကိုလန်ဒါရဲ့အပေါ်မှာဆင်းသက်တာမဟုတ်ပါဘူးဘိတ်တိတ်ချင်းဆိုတာချားစ်ဖင်နီအပေါ်မှာဆင်းသက်တာမဟုတ်ဘူးကက်သရင်းကူမန်အပေါ်မှာဆင်းသက်တာမဟုတ်ဘူးဘိတ်တိတ်ချင်းဆိုတာမြေကြီးပေါ်ကျလာတာမြေကြီးပေါ်ကျလာတာဘာကြောင့်အဲလိရှေကအနိုက်တက်မန်ဖြစ်လာလဲဘာကြောင့်ဗန်နီဟင်းကအနိုက်တက်မန်ဖြစ်လာလဲဘာကြောင့်ဆရာဇော်လင်းအောင်ကအနိုက်တက်မန်ဖြစ်လာလဲဘာကြောင့်ဆရာမဆာရာကြီးကအနိုက်တက်မန်ဖြစ်လာလဲဘာကြောင့်ဆရာဂျောရှွာကြီးကအနိုက်တက်မန်ဖြစ်လာလဲဘာကြောင့်ဆရာဒန်နီယယ်ကိုလန်နာကအနိုက်တက်မန်ဖြစ်လာလဲဘာကြောင့်လဲအဲဒီဝစ်လုံကသူတို့အပေါ်ကျမို့အဲဒီဝစ်လုံကမြေကြီးပေါ်ကျတယ်ဘာကြောင့်သူတို့တွေအနိုက်တက်မန်ဖြစ်လာလဲဘာကြောင့်လဲဆိုတော့သူတို့အဲဒီအောက်ကိုကျတဲ့ဝစ်လုံကိုသွားကောက်လို့ဖြစ်တယ်သွားကောက်လို့ဒီနေ့ငါအပေါ်ဘယ်နေဘိတ်သိက်စဉ်တက်မလဲထိုင်ဆောင်နေတဲ့ညီကိုမောင်နှမအားလုံးကိုကျွန်တော်ဒီနေ့မှာအပြေပေးပါတယ်ဘယ်တော့မှမစင်ဘူးဖြစ်တဲ့တင့်အပေါ်ဝစ်လုံဟာအေလိရှေအပေါ်မှာစင်တာမဟုတ်ဘူးဘယ်တော့များငါအပေါ်စင်မလဲငါအပတိုင်းဖျားချောင်းတက်တယ်ငါအပေါ်ဘယ်တော့စင်မလဲငါဒီဆရာကြီးမှာခဏခဏဆူတောင်းခံတယ်ဘယ်တော့များငါအပေါ်စင်တက်မလဲ No အဲ့လောက်ထိဝစ်လုံဟာဈေးမပေါ်ဘူးဖြစ်တယ်တင့်ရဲ့နာမည်နဲ့မစင်လာဝစ်လုံဟာတင့်ရဲ့နာမည်နဲ့မစင်လာတင်မှာ responsibility ရှိတယ်။တင်လို့ရမယ့်တာဝန်ရှိတယ်။တင်လို့ရမယ့်တာဝန်ရှိတယ်။အဲ့တာဝန်ကပါလေ။ညီကြီးပေါ်မှာဘိတ်တိတ်ကကြပြီးသား။တက်တာဝန်ကပစ်ကတ်လို့ရမယ်။အဲ့ဒီရောက်ကောက်ကမယ်။ငါတို့ဖြစ်တယ်။ငါကောက်မယ်။ဆရာကြီးဖီလီမန်တို့ဖာတရားဟောပွဲ။ကမ္ဘာမှာရှိတဲ့ဆရာကြီးရဲ့တရားဟောပွဲ။ကျွန်တော်သွားတဲ့အခါဂျောရှွာအေးရဲ့နာမည်နဲ့ဘိတ်တိတ်ကမကြတာပါ။ဘိတ်တိတ်ကကောင်းကင်ကနေဝုန်းဆိုကျွန်တော်ပေါ်မစင်လာပါကျွန်တော်ဘာလုပ်ရလဲဆိုတော့အဲ့ဒီဝစ်လုံကိုကျွန်တော်ကောက်ရတယ်အဲ့ဒီဝစ်လုံကိုကောက်ကြတဲ့တောင်မှာကျွန်တော်တောင်မှာဖြစ်တယ်အဲ့ဒီအရာကိုပစ်ကတ်လောက်ရမှာကျွန်တော်တောင်မှာဖြစ်တယ်တောင်မှာဖြစ်တယ်ဒီနေ့ဘိတ်တိတ်တော့လိုချင်တယ်ပြင်းလဲပြင်းတယ်ဆိုရင်တော့လုံးဝမရပါဘူးပြင်းတဲ့သူတွေကဘိတ်တိတ်ဘလို့မှမခံရနိုင်ပါဘူးပြင်းတယ်ဆိုရင်မရပါဘူးတဲ့တောင်ဝန်ဒီကောက်ရမယ့်တောင်ဝန်တဲ့တောင်ဝန်ဖြစ်တယ် you need to pick up the mantle you need to pick up it's your responsibility ဒါတင့်ရဲ့ responsibility ဖြစ်တယ်ဒီအရာကိုတင့်တောင်ဝန်ယူပြီးတော့လုပ်ဖို့လိုတယ်ဘဲတော်များငါအပေါ်ကြငါဒီခေါင်းဆောင်နောက်လိုက်တာကြငါ DUMC အသင်းတော်ရဲ့ ministry ရဲ့သာသနာနောက်လိုက်တာငါကြတယ်ဖေငါဘဲတော်များငါဝတ်လုံရတယ်ဘဲတော်များငါဝတ်လုံရ no ဘဲတော်မှမပေးဘူးညီကြီးပေါ်မှာချထားပြီးသားပဲ။တင်ရပစ်ကတ်လောက်ရမယ်။ဟာလေလုယာခိုရာဘကရှိတိတရာတင်ရပစ်ကတ်လောက်ရမယ်။အဲ့ဒါတင်တောင်းမှဖြစ်တယ်။အဲ့ဒီဝစ်လုံးလက်ကြလက်ကြအောင်။အခန်းငယ်73မှာအောက်တို့ကြတော့အေလိယားဝစ်လုံးကိုကောက်၍ပြန်လေ၏။ယော်ဒန်မြစ်နားမှာရက်၍ရေကိုဝစ်လုံးနဲ့ရိုက်လျက်အေလိယားကိုကိုွယ်တော်ဘုရားသခင်ထာဝရဘုရားသည်အဘယ်မှာရှိတော်မူသနည်းဟု၍တဖန်ရိုက်တော်ခါရေသည်တဖက်တစ်ချက်ကွဲသဖြင့်အေလိရှေသည်ကူးသွား၏တချို့ကဝစ်လုံရပြီတချို့ဝစ်လုံရှိတယ်ဒါမဲ့ဘယ်တော့မှ operate မလုပ်ဒီဝစ်လုံကိုဘယ်တော့မှအသုံးမပြုဒါမဲ့အေလိရှေကတော့အေလိယားကိုကိုွယ်တဲ့ဘုရားသခင်ထာဝရဘုရားသည်ဘယ်မှာလဲဆိုပြီးတော့အေလိယားရဲ့ဝစ်လုံကိုကင်ပြီးတော့သူရိုက်ထည့်လိုက်တယ်ရေကိုသူရေကိုရိုက်ပလိုက်တယ်ရေရနိုင်ရန်လိုပဲဟိုဘက်တစ်ချက်ဒီဘက်တစ်ချက်အကုန်ကွဲထွက်သွားတယ်ပြီးတဲ့ကအဲ့ဒီမြေအပေါ်မှာအေးဒီရှေကရှောက်ပြီးဟိုဘက်ကန်းကူသွားတယ်ဝစ်လုံပဲဖမ်းလို့မရဝစ်လုံပဲကောက်လို့မရဒီဝစ်လုံနဲ့ operate လုပ်ရမယ်ဘိတ်သိမ့်ပါဘိတ်သိမ့်ပါဘိတ်သိမ့်ပါဆရာဘိတ်သိမ့်ပါဘိတ်သိမ့်ပါတခါမှအေးဝင်ကလေးထွက်မဟုတ်ဘိတ်သိမ့်ပါဘိတ်သိမ့်ပါဘိတ်သိမ့်ပါတခါမှလူနာပေါ်စုမတောင်းဘိတ်သိမ့်ပါဘိတ်သိမ့်ပါဘိတ်သိမ့်ပါတခါမှမဆက်ကပ်ဘူး no မရဆရာကြီးရိတ်ဟတ်ဘုံကီကဘာပြောလဲအင်းဒီးယားနိုင်ငံရဲ့အပြေးအမြန်ဆုံးမာရသွန်အားကစားသမားကိုတင်ဟာသူ့အိမ်မှာ
ตั้วเลยพี่တော့ตูเนี่ยดูคอฟฟี่ถ่ายตอกมั้ยสุตู้เนี่ยปาวาวเต็มไม่เห็นอ่ะอูตู้ปาวาวเต็มไม่เห็นอ่ะนะตู้เนี่ยปาวาวเต็มจี้ฉิมาราธอนปี้แม้ล้านมาเต็มตั้วจี้อ่ะมั้ยเอ้อนี่ลูกโหมาราธอนปี้แม้ปี้ล้านบ่ขอล่ะคอฟฟี่ไอ้มาดูถ่ายตอกนี่ได้ฉิตู้เนี่ยปาวาวกูเต็มมาตุ้ยอ่ะตู้เนี่ยซ้วยเหยกูเต็มเห็นจริงมาราธอนปี้แม้ล้านโหเต็มขอล่ะตั้วจี้อ่ะมั้ยไอ้เนี่ยมาตู้เนี่ยปาวาวเต็มเห็นอ่ะบ่านำแม่อี้ซ้องนบันตมะโอ้ไอ้มากาแฟทูถ่ายตอกอยู่เนี่ยตู้เนี่ยปาวาวเต็มเห็นอ่ะมาหมดမြင်ချင်းတဲ့သူ့လက်ဝိတ်ကွင်းနဲ့ခေါ်သွားပါသူ့ရဲ့ပါဝါကိုသင်တွေ့ရတယ်အချို့ညီကောင်မတွေကဝက်လုံးဝက်လုံးပဲတောင်းတယ်ဒါပေမဲ့တခါမှလက်တွေ့ဘာမှမဆက်ကပ်ဘူးတခါမှအေးဝင်ကလေးမဟောပြောချင်တခါမှလူနာပေါ်လက်မတင်ချင်တခါမှနတ်ဆိုးမနေထုတ်ချင်တခါမှယေရှုနာမ၌ဆိုပြီးတော့အနာရင်ဘက်ဆိုးတွေကိုနင့်ထုတ်မောင်းထုတ်တာမျိုးတခါမှလက်တွေ့မလုပ်ဘူးဘယ်တော့မှပါဝါတွေ့ရမှာမဟုတ်ဘူးဒီနေ့အားလုံးအားပေးခြင်းနဲ့တတတတရှိနေတဲ့အခြေအနေတွေကနေထွက်လာပြီးအေလီယာကိုကိုွယ်တဲ့ဘုရားရှင်ထာဝရဘုရားဘယ်မှာလဲဆိုပြီးဒီနေ့ဝက်လုံကိုကင်ပြီးတော့ဒီနေ့ခရစ်တော်ရဲ့ဘုန်းတော်ကိုထင်ရှားစေဖို့အတွက်စက္ကရမယုံကြည်သူညီကောင်မတွေပေါ်လာဖို့လိုအပ်လာပြီဟာလေလုယာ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 သုံးပါအဲ့ဒီဘိသိက်ချင်းကိုအသုံးပြုပါအဲ့ဒီဘိသိက်ချင်းနဲ့တွားလာပါအဲ့ဒီဘိသိက်ချင်းနဲ့ကိုနေနေတဲ့ပတ်ဝန်းကျင်မှာဒီဘိသိက်နဲ့အသက်ရှင်ပါလူတွေဖျားဘုံတော့တွေ့လာမယ်လူတွေကချက်ချင်းတန်းတည်တယ်အေလိရှေပြန်လာတာနဲ့တန်းတည်တယ်အေလိယားရဲ့ဝိညာဉ်ဟာအေလိရှေအပေါ်မှာရောက်သွားပြီဆိုတော့လူတွေတန်းတည်တယ်တင်ဒီဘိသိက်ချင်းကိုအခွင့်ပေးပါဘိသိက်ချင်းကိုတင်အခွင့်ပေးမယ်ဆိုရင်အဲ့ဒီဘိသိက်ချင်းကတင်ကိုဥဆောင်သွားမယ်ဆိုရင်တင်ကဘိသိက်ချင်းရဲ့လမ်းပြမှုနဲ့ဘိသိက်ချင်းရဲ့အလုံးလုံးမှုအောက်မှာဝန်ခံပြီးသွားမယ်ဆိုရင်အဲ့ဒီဘိသိက်တင်အပေါ်မှာတည်ကြောင်းလူတွေအတိမပြူလာလိမ့်မယ်ဘိသိက်ရှိတဲ့သူဘယ်သူမှမစော်ကားရဲ့ဘိသိက်ရှိတဲ့သူတွေကိုဘယ်သူမှမထိရဲ့အဲ့ဒီဘိသိက်ကိုတာအခွင့်ပေးပါအဲ့ဒီရှဲကဘိသိက်ချင်းကိုအခွင့်ပေးလိုက်တဲ့အခါလူတွေအားလုံးကသူ့အတော်ဒူးတွေပါထောက်ပြီးပြောက်ဝတ်ပြီးတော့ဟေးအေဒီယာရဲ့ဝိညာဉ်အဲ့ဒီရှဲပေါ်ရောက်သွားပြီအားလုံးသိတယ်သူပါဇက်ကရှင်းပြကြအောင်ဟေးငါမှနော်ဒီမှာဝတ်လုံးငါရပြီနော်ဒီမှာနာမည်တော်ရေးထားတဲ့အေဒီယာနာမည်ရေးထားတဲ့အင်ဂျီနော်ဒီမှာငါပေါ်ရောက်နေရှင်းပြစရာမလိုဘူးတတ်သိခံပေးစရာလည်းမလိုလူတွေကတင့်အကြောင်းတတ်သိခံလာလိမ့်မယ်တင်ကိုဘုရားသခင်ဗိသိက်ကြောင့်တင်ကိုဘုရားသခင်ချီးမြှောက်ကြောင့်တင်ကိုဘုရားသခင်ကောင်းချီးပေးကြောင့်တင်ကိုယ်တိုင်လိုက်ပြောစရာမလိုဘဲနဲ့လူတွေဟာတင့်အကြောင်းကိုပြောရတဲ့ကာလရောက်လာလိမ့်မယ်။တခါတခါမှကျွန်တော်တို့ကဗိသိက်မရှိတော့ကိုယ်ကြောင့်ကိုယ့်အကူပဲကြွားပြောရတယ်။ No လူတွေပြောတဲ့ကာလရောက်လာပြီ။လူတွေတင်အကြောင်းပြောရတဲ့ကာလရောက်လာပြီ။ဘာကြောင့်လဲဆိုတော့ဗိသိက်ချင်းတင်အပေါ်ရောက်လာလို့ဒီနေ့ဗိသိက်ချင်းကောက်ယူမိတဲ့သူများဖြစ်ဖို့အတွက်ဘုရားသခင်ထူးပဲအကောင်းကြီးပေးပါစေ။ပထမအဆင့်အေလိယားနောက်လိုက်ပါ။ဒုတိယအဆင့်လက်ထောက်လုပ်ပါ။တတိယအဆင့်အဲဒီဝတ်လုံကိုတင့်ရဲ့ဝတ်လုံကိုစွန့်ပစ်ခြင်းနဲ့ဆန္ဒရှိပါ။တင့်အခုအခြေအနေကိုတင့်မတောင်းတပဲဒီအဆင့်ပြေနေတဲ့ကာလပေါ်မှာကျေနပ်နေတဲ့သူမဟုတ်ဘဲနဲ့အပေါ်ကဝတ်လုံရဖို့အတွက်တင့်အဲ့ဒီအခြေအနေကြီးကိုတင့်စွန့်လွှတ်ရဲတဲ့တတိရှိပါ။စတုတ္ထအဆင့်ဝတ်လုံကတင့်အပေါ်ကြလာတာမဟုတ်ပါဘူးမြေကြီးအပေါ်မှာကြနေတာပါတင့်အနေနဲ့ဘာလို့ရမလဲဆိုတော့အဲ့ဒီဝတ်လုံရှိတဲ့နေရာကိုတင်ရောက်နေဖို့လိုပါတယ်ဝတ်လုံကတောင်သွားမလို့လို့မြောက်သွားမလို့လို့အရှိရောက်မလို့လို့အနောက်ရောက်မလို့လို့ဟိုသွားဒီသွားနဲ့နောက်ဆုံးမြေကြီးပေါ်ကြသွားတယ်အေလိရှေအလုတ်ကအဲ့ဒီဝတ်လုံကြမဲ့နေရာကိုသူလိုက်ဖို့လိုတယ် You have to be locate yourself thinkအဲ့ဒီဝက်လုံးကြမဲ့နေရာကိုသင်ရောက်နေဖို့လိုတယ်။အဲ့ဒီနေရာရောက်တဲ့အခါသင်တာဝန်ကဘာလဲဆိုတော့ဒီဝက်လုံးကငါအပေါ်ကြတာမဟုတ်ဘူး။ကြနေတဲ့နေရာကိုငါသွားပြီးဒီဝက်လုံးကကောက်ရမယ်။အဲ့ဒီဝက်လုံးကဘရာဇီးမှာကြနေလား။အဲ့ဒီဝက်လုံးကအမေရိကမှာကြနေလား။အဲ့ဒီဝက်လုံးကဩစတြေးလျမှာကြနေလား။ကြတဲ့နေရာကိုသင်ရောက်ရမယ်။ပြီးတဲ့အခါမှာအဲ့ဒီဝက်လုံးကိုသင်ကောက်ရမယ်။Hallelujah ခေါ်ရပါကစန္တလာပါ။အဲ့ဒီဝတ်လုံးဟာဘယ်နေရာမှာရှိနေလဲ။ဘိသိက်ချင်းဘယ်နေရာမှာကြနေလဲ။ဘိသိက်ချင်းကတင့်အခန်းထဲကိုလာမှာမဟုတ်ပါဘူး။ဘိသိက်ချင်းကတင့်ရဲ့ဂရင်ဘော်ကိုရောက်လာမှာမဟုတ်တဲ့အတွက်ဘိသိက်ချင်းပြုတ်ကြမဲ့နေရာမှာတင်ရက်တည်နေဖို့လိုအပ်ပြီးတော့အဲ့ဒီဘိသိက်ချင်းကိုကောက်ယူရမယ်။အဲ့ဒီဝတ်လုံးကိုကောက်ရမယ်တာဝန်ဟာတင့်ရဲ့တာဝန်ဖြစ်တယ်ဆိုတာကိုကျွန်တော်ပြောပြချင်တယ်။ဒါဆိုရင် no excuse ငါ့ကို तू မစွဲခေါ်ဘူး။ငါ့ကို तू ကနေရာမပေးဘူး။ငါ့ကို तू ကမချီးမြှောက်ဘူး။အိုးငါဒီမှာဒီလိုပဲပါဝင်တာကြာပြီငါတခါမှကောင်းချီးမရလာဘူး။ no
Kau siu dia tawan, ten tawan macam ni. Ten apa jala mau mau, ten kau siu apa? Alu me, piasa atu me, kau cip bebas. Di ni jenop piasa ni. Aten aku di ni larai kah mah. Bayi dia apa tu? Bayi dia apa tu? Dia kau siu apa tu? Eh dia malu panai lo. Tama eh dia dia ni ne pawai nama malu panai lo, malu panai. Ngah eh dia siu bayu nau ngah lay. Koro, piasa macam apa? Koro piasa jenop piasa. Koro amio ha, jenop amio, cama amio. Koro tua me, siapa yang nak jenop lay pan me? Eh tu jenop, malu apa ni? Jenop plus pasak kan me? Koro eight ten ni apa jenop eight me? Malu bosh de. Eh di siapa yang nak lay de? Atendu atenda me apa cepat zero? Jauh dah ingu, sudah umpi ini. Di ni apa jenop? Nak apa dong? Di kongco pali. Jauh dah ingu apa jenop? Sudah umpi ini. Karena lah, mimi sih ni agan ibu ramya sih me ini. Aduh dua jenop rusak ya. Lika mandolo boshaka, ima kata balaba santa labaya, lekondolo bosheke, Maria hutwa itaye, wilonga, emi matfasen jiu yaulai, emi matfasen yau, wilonga, Catherine Kuman jiu yaulai, Catherine Kuman apa masih dia wilonga, Bandi Hin apa masih yaulai, terus dia ni dia mati jauh, terus dia ni dia, apa yang physically ia terus mati bau. Kami terus wulung itu terus miji bawa macam ni, miji bawa macam ni. Kami eri wulung itu tuak kau melibat jeji, pedu tuak kau melibat jeji, pedu eri wulung itu pitkat lom melibat jeji. Pada yoga ini, pihak yang miji bawa macam ni, pihak yang miji bawa macam ni. Catherine Kuman yang bayi dia miji bawa macam ni, pihak yang Charles Finley yang bayi dia miji bawa macam ni. Orang Robert ya, begitu cina, miji bawa mati cakap. Even Robert ya, begitu cina, miji bawa mati cakap. At Zuzai William Seymour ya, begitu cina, miji bawa mati cakap. Begitu tua kau, begitu tua kau. Di ne kolor, cina loce ne. Beni yoga, eri ni yau tua amle. Beni yoga, eri yari ko jahai me. Ache ne, ku ko jah on tua amle. Erari ko jahai me. Payam nyamau dogo beni yoga tua amle. Di ne kolor, cina loce ne. Ache madu apide, cina madu apide. Rakabala masika barabasanta labaya. Hallelujah, Hallelujah. Tiada tawon pide, eri wulungu kapu aten tawon pide, tiada tawon kapu pide, eri shape mana lawa malau, eri wulungu eri shape mana lawa macalau, miji mo cialale, eri shape tawon kapu pide, ini bete cingu, wulungu kau yudan jigo mana mampi, siapa sih, kau cina terus tawon bila, terus bawa wujud sendap, piasin kulo, terus ha, ada mau bene, mana suri guna ku. You buy on now go like it. Attendu attendu apa sih lah pasi. You buy on now go like it. Tada mimi apa sih lah pasi. When you packing, when you making shit, tada mimi apa sih lah pasi. Yesus nama ni kau cipit. Terus, wulungu kau ni me kuahau guru terus dema tebi ba. Wulungu kau ni me kuah terus dema tebi ba. Yesus kita nama ni kau cipit. Yesus nama ni selubar. Terus sihir ni ama wujud orang senda, wujud orang senda. Wow, kabala baba syak, kabala baba raka santa laba ya. Ini asalnya apian leh itu lema pilasib, apian leh itu belok pilih melayu leh prinsip yang itu yang dua siapa? Yesus nama ni kaunji payin, Yesus nama ni bayi cium seluyin. Terus bapa sini, wujud orang saya yang kamu cintai. Yesus nama ni pilau si. I break in the name of Jesus. Wujud orang saya yang kamu yang ada amin. Atenau bawa piala kain tarik bayi dia, wujud bayi saya cuit wara bayi dia. Airi bayi ni kon nak lontar tu nyapis. Airi bayi ni cinta milyen tu nyapis. Airi bayi cint season mugo cinta milyen tu nyapis. Tengah aten dah dia opit. Atenau bawa piala cuit wara bayi ni tengah connection milyen. Di atenau ni tengah dari gay lontar suai. Airi atenau bawa siapa bayi kah? Apa masih dia bayi pelan? Shu nama nak adi bayi ku konal lupa tu dia pasal. Pasal ni berkonal lupa mu bayi. Bawa tak kurung ha, dari gay lupa mu kongsi bayi. Ye shu kita nama nak kongsi bayi ni. Terus bawa kongsi mengelak tu terus wasu ye. Ye shu kita dia nama ronai. Sekarang anak ni sudah mau ipa. Amin, amin. Hallelujah. Jauh dari mu mampir sini tu ber kongsi bayi.